ချိန်လေးကနည်းနည်းနှောင်းသွားတော့ကျွန်တော်ပေးတတ်တော့အားနာတယ်ဗျ။ညသောအဖြစ်ကျွန်တော်တို့စာပြီးဟောပြောပွဲလုပ်တဲ့အခါမှာ17နှစ်တော့မှကျွန်တော်တို့ကပွဲကိုသိမ့်လေးရှိပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့သွားတဲ့အခါကျရင်ကျွန်တော်တို့ရှိရကျွန်တော်ကအလင်းမနေကျွန်တော်ကနောက်ကလူမေးတယ်ဆရာချစ်ဦးညိုဆရာစင်မော်ဘယ်ချိန်တက်ချင်တယ်လဲကျွန်တော်အမြင်နဲ့မေးတယ်ဆရာချစ်ဘယ်ချိန်တက်ချင်တယ်လဲသူကပြောတယ်ကိုးနိုင်ကိုတက်ချင်တယ်ကွာနောက်ဆုံးလူကိုမေးရကျွန်တော်တို့ကအဲတခါတခါကြိုက်နေတယ်သူကနည်းနည်းနှောင်းသွားရင်10နာရီလောက်တက်ချင်တယ်ဘူချိုကြီးဆရာချစ်ဦးညိုကျွန်တော်ဘူချိုလို့ခေါ်တယ်ဟာ10နာရီချက်တော့မကြော်ရင်ဘူးကွာပေါ့ဆိုရင်ကျွန်တော်ကအလဲရနေပြီးတော့ကျွန်တော်ကအရှင်းနောက်ချစ်ပြီးတော့ကျွန်တော်က10နာရီရောက်ရက်ပလိုက်တယ်ကျွန်တော်ကဒါမှ तू က17ခွဲလောက်ပြောရင် तू ကတော့တော်ပဲ17ခွဲပေါ့အခုလဲကျွန်တော်တို့လာတဲ့ခါကျတော့ကျွန်တော်တို့မောင်နှမ3ယောက်ပေါ့မတ်တီတာစမ်းချောင်းကတော့မန္တလေးကိုသွားပြီကိုကိုကြီးကတော့ကျွန်တော်ကခေါ်လာတာလာလက်ပြောသားမအိုးလို့ तू အားပြရတာပေါ့ကိုမင်းကွန်နေနဲ့ကျွန်တော်နဲ့ခဏခဏတော်တော်ဟောတဲ့ခါကျတော့သူ့ကိုကျွန်တော်ဟောစေခြင်းတယ်သူ့စကားတွေနားထောင်နေတယ်ကျွန်တော်အရသာရှိနေနားထောင်နေတာချိတ်ဟာညောအေးပါအေးရမှာလို့ပြောပါလားပြဿနာပါလားမဆက်ပါနဲ့ဆိုလည်းမရဘူးစွတ်တိရပဲအေးတင်ချိုးဆွေအရေးတဲ့ဘောကလာမီနေတယ်ဒါမျိုးအဲ့ဒါနောက်ဆက်ပေးတာအဲ့တော့ကျွန်တော်တို့တိုင်ပင်တဲ့အခါကျတော့တိုင်ဟိုလာတဲ့လူချင်းကျွန်တော်တိုင်ပင်ရတာပေါ့ဗျာမတ်တီတာဘယ်လောက်တော့ပြောရင်ကောင်းမလဲတို့တွေ3ယောက်ဖြစ်နေတယ်ပွဲကကျက်တယ်များတော့အဖြစ်အခုနောက်ပိုင်းပွဲတွေက2ယောက်ထင်းနဲ့ကျဲကြတာများတာပေါ့မနေ့ကဆိုရင်ကျွန်တော်နဲ့ဘသူနဲ့လေမနေ့ကညကတာကေတမှာအော်ဘီဂျန်နဲ့နှစ်ယောက်ထဲပြောတယ်တယောက်ကို2နာရီကြာတယ်ကျွန်တော်တို့အားရပါရပဲသူကပွဲပသိမ့်တာကျွန်တော်တို့10နာရီခွဲတနေ့ကညကမြစ်သားမှာကျွန်တော်နဲ့ဥဖုံးဓာရုနဲ့မန္တလေးသားမှာနှစ်ယောက်ထဲပဲ30ခွဲမှကျွန်တော်ပွဲပြီးသွားတယ်ဟိုအဲ့တူရှင်ညကကျွန်တော်တို့နထိုးကြီးမှာနှစ်ယောက်ထဲကျွန်တော်နဲ့ဘသူနဲ့လဲဆိုတော့ဆရာရှိဦးညုံနဲ့ပွဲတွေများတော့အဖြစ်ခုနောက်ပိုင်းကလူတွေကပန်းနတ်လာတာပေါ့တရားပွဲများခဲ့သူပေါ့ပေးတဲ့ကိုလေဆိုင်ဆရာကအားပါပြောလို့ရအောင်မြို့သူမြို့သားများအနေနဲ့လည်းအေးပါလိမ့်မပြက်ပြက်ပြီးတော့မပင်ပန်းအောင်ဆိုပြီးကျွန်တော်တို့ကနှစ်ယောက်ချင်းပါတာများတာပေါ့ကျွန်တော်တားပါသေးတယ်သုံးယောက်ဆိုရင်ပွက်ချက်မယ်နော်ဘယ်မြို့မှာတော့မလုပ်တော့ဘူးခုနောက်ပိုင်းနေရကဲသို့တော်ချကြတာပေါ့ဆိုလို့တဲ့ခါကျတော့လာတော့တိုင်ပင်တဲ့ခါကျတော့တယောက်ကိုတဏ္ဍာရီတော့ပြောကြမယ်ကျွန်တော်တွန့်တာပြတ်တာပေါ့တဏ္ဍာရီတော့ပြောမယ်ဆိုလို့ဆယ်နာရီလောက်ဆိုလို့ပွက်သိမ့်မယ်ဆင်းမယ်သို့တော်လေးပဲအခုအနေထားရကျွန်တော်စင်မော်တက်တဲ့အချိန်ကကျွန်တော်ပွဲအလုံးသိမ့်တဲ့အချိန်ကြီးဖြစ်သွားပြီ17နာရီထိုးဖို့15ဆိုတော့ကျွန်တော်အတွက်ကြံကြံတာဒီ15မိနစ်လောက်ကြံပါလေအဲ့တော့ကျွန်တော်15မိနစ်ထင်းနဲ့ဘူကဆင်းသွားတော့လေအောက်ကပေးသက်ကပြောဦးမယ်တို့မျိုးလာစော်ကားတာလားမလားဖြစ်ဦးမယ်လေအဲ့တော့အတက်နိုင်ဆုံးကျွန်တော်17နာရီ15လောက်ဆိုဖြစ်မထင်းနဲ့နော်နိုင်ဘက်လောက်ပေါ့နော်17 15လောက်ရက်နိုင်အောင်ကျွန်တော်စူးစမ်းပြီးပြောကြည့်ရမှာပေါ့ကျွန်တော်အလှဲ့ဘာကြောင့်လဲဆိုတော့ကျွန်တော်ဒီကိုယ့်ကိုစင်ပေါ်တက်ပါလို့အချိန်ပေးတော်လဲပဲအောက်ကပေးသက်ကိုကျွန်တော်ကအာနာမယ်အချိန်ခါမသိကို့အလှဲ့ရောက်ပြီဆိုပြီးကိုပြောကြည့်နေတာဆိုပြောကျွန်တော်လုံးလုံးမသိတော့ဘူးကျွန်တော်စတဲ့အချိန်နဲ့နှောင်းသွားတယ်ဖြစ်သွားတယ်ပြဿနာဖြစ်တယ်ပြီကျွန်တော်ဒီစင်မိမယ်ကျွန်တော်ကလူတယောက်လူဆိုဒီမှာကိုယ့်ကိုယ်ကိုသိရတယ်ဘယ်ချိန်တက်မယ်ဘယ်ချိန်ဆင်းမယ်တရိတ်ဆန်နေလို့ပေးကပ်ပြီးတတလုံးမဆင်းမယ်နေလို့မရဘူးကျွန်တော်ဆင်းတယ်ကျွန်တော်ကနော်ဆင်းမှာကျွန်တော်ကနော်ကိုကြီးဆင်းတယ်ကျွန်တော်ကအဲ့တော့ဆင်းပေါ်မှာတက်ခင်မှာမောင်သားရှူရင်ဘတ်ပေါ်မှာဒစိမ့်လေးတော့ကောက်ထိုးသေးတယ်အစကျွန်တော်ဒီတိုင်းပြအဲ့တော့ပြောနေတာမတ်တီတာပြောတော့ကပင်ပန်းလုံးလုံးအတန်းနေနာနေတာကြည့်ပေါ့အခုတော့ဆင်းပေါ်တက်ခံပြီးတော့အိတ်ကလေးချပြီးတော့မကြကြပြားကတိကျွန်တော်တက်ပုံလေးစော့ပါတယ်ဒီတော့ကျွန်တော်ဘေးနားမှာလာချထားတဲ့ဒါလေးပေါ့ကျွန်တော်ပထမမတက်ဖဲနေမလို့ဒါကြီးဒါပြတက်ဥပြုံစပြီးဟောပြောဝဲပါညာတက်တဲ့မတက်တဲ့ကျွန်တော်စဉ်းစားတာပေါ့နော်အလို့ရှုပ်လိုက်တာလို့အရင်မှမအမှတ်ကြီးရှုပ်လိုက်တာဆိုတော့တော်တော်လေးပဲသူ့မျိုးသူမျိုးသားများကသူတို့ပွဲကိုသူတို့ဂုံယူဝင်ကြွားပြီးလှုပ်ထားတာဒါဒီတက်ဥပြုံရဲ့သင်္ကေတတက်ဥရဲ့ဂုံမဟုတ်လားအဲ့တော့ငါဒီဘာပဲဖြစ်ဖြစ်သူတို့မျိုးသူမျိုးသားများကကိုရီအကုန်ကြခံပြီးတော့အမြတ်တနိုးလုပ်တဲ့ပွဲလေးကိုသူ့တစိတ်ကလေးတော့ငရေဘက်မှာထိုးမှဆိုပြီးတော့မှတံပိုးထားတဲ့အနေနဲ့ကျွန်တော်ဒီအပြာလေးကိုထိုးပြီးတော့တက်လာပါတယ်ဒိုက်ဥမျိုးသူမျိုးသားများကိုလေးစားသောအဖြစ်ဒိုက်ဥမျိုးကိုတံပိုးထားသောအဖြစ်ဒိုက်ဥမျိုးရဲ့စာပေချစ်စိတ်ကိုတံပိုးထားသောအဖြစ်မောင်သားရှုမရိုင်းဆိုင်ပါဘူးကျွန်တော်တို့ကတံပိုးကိုမဲ့တံပိုးစစ်တံပိုးမှန်များကိုကျွန်တော်တို့ကအလကားလိုဖြစ်သွားအောင်လုပ်ခဲ့ပြည့်တာကြာခဲ့ပြီကျွန်တော်ကြုံလို့ပြောလိုက်ဦးမယ်မနစ်ကတော့တာချီလေးကိုရောက်တော့စာပြီးဟောပြောပွဲရှမ်းပြည်အရှိရှစ်ယောက်ဖိတ်တယ်သုံးညလုံးမယ်အားရပါရဟောဆိုဖိတ်တော့တို့တော်လေးပဲစာရေးဆရာတွေပြောပြောပါပါနားနားနေနေနေရအောင်ဟောဟောဘောဟောလိုက်လာခဲ့ကြကိုယ့်ရဲ့မဟုတ်တော့လိုက်ဆိုကျွန်တော်တို့ကကိုယ့်ရဲ့မဟုတ်သေးတော့လေးပဲကျွန်တော်တို့သွားကြတဲ့ခါကျတော့လေးစိတ်ကနေမင်းလာအောင်လေးစိတ်နည်းနည်းကကျွန်တော်မန္တလေးကပြန်လာလို့အဲ့မှာဆင်းရသေးတယ်လေးစိတ်ကောကဲနေ့တိုင်းလေးစိတ်ရောက်နေတယ်ကဲရောက်တော့ရှစ်ယောက်သွားတော့မောင်စပင်းပရိကုံချီဦးညိုကျွန်တော်ညီမင်းညို
မလို့သာဥထုံးလွင်ဒေါက်တာခင်မောင်ညိုရောက်ပါသည်ဥဖုံးဓာတုနောက်ဆုံးမိမတယောက်ပါတယ်ရုပ်ရှင်မင်းသမီးအကယ်ဒမီ၃ဌက်ခွန်ဆွေစင်တိုက်အန်ဒီဂရိစ်လိုက်ခဲ့သွားကြမယ်သွားရတာပေါ့လင်းညာတဏှာကြီးကလည်းပြန်ပြီးတဲ့အခါကျတော့ရှမ်းပြည်အရှိတာချီလေးမြို့ကိုရောက်လင်းစိတ်ကစင်းရှစ်မှာလာကျိုနေတဲ့ရှမ်းနေရမော်တော်ကားရှစ်စီးနဲ့မဲကြည့်လိုက်တော့ကားတွေကအပြန်စားတွေအကုန်လုံးပါဂျီရိုပရာဒိုလင်းခရူဇာအော်တာချီလေးနဲ့ဟိုဘက်ကထိုင်းနိုင်ငံနဲ့ဆက်မဲဆိုင်မြို့လေးနဲ့ဆယ်ပေပဲကွာတဲ့အခါကျတော့ဟိုဘက်ကကားတွေပါတယ်လဲဝင်လာပုံရတယ်သူကအတီတွေလဲဝတ်တော့တက်တာတော့မသိဘူးကားတွေကအပြန်စားတွေဒါတွေလန်နေနဲ့ကျိုးနေတာရှမ်းဦးစီတွေနဲ့နှောင်းပိန်နှောင်းနှောင်းပိန်နှောင်းကျွန်တော်တို့တွိုင်းရင်တော့တောင်ကြီးလက်ဒီတိုင်းပြင်တော့အင်းတတိယဇာတ်ကောင်းပါလေစီဆိုင်ဒီတိုင်းမှာကျိုးရကျွန်တော်တို့ခန်ဒီဟိုမလင်းနာကတောင်တန်းအဲ့တိုင်းကျိုးတယ်ကျွန်တော်တို့ဒီအောက်ဒီအောက်မှာကျွန်တော်နည်းနည်းဆန်းနေတာပေါ့စာပေဟောပြောပွဲကိုကြားပြီးဆိုင်နေပုံလေးနဲ့ကျိုးတော့ကျွန်တော်ရှက်ဝှက်ချင်ရင်ဖြစ်တာဘလို့ကြီးရလည်းမသိဘူးပေါ့ဆိုတော့တော်လဲတော်ကိုကျွန်တော်ကမေးတာမော်တော်ကားကြီးများလိုက်လားလို့ရှစ်စီးတော့ဘာလို့ဖို့လဲဆိုတော့စာရေးဆရာရှစ်ယောက်တယောက်ဒစီးစီးဖို့တဲ့ကျွန်တော်တို့ကပြောတာဟာမော်တော်ကားကြီးရဲ့ကြီးကြီးတွေပဲဒစီးမှ၄ယောက်စီးနှစ်စီးဆိုရပြီဘာလို့လုပ်တာလဲဆိုတော့တာချီလိုက်သားကြီးဘလို့လှုပ်ထားလဲဆိုတာပြကျင်တာတဲ့တာချီလိုက်ဒီပတ်ဆက်ချမ်းတာတဲ့တစ်မှတ်ပါတယ်နှစ်ကစာပေပညာရှင်များကိုဘလို့လေးစားကြောင်ပြနေတာတဲ့အားရပါရစီးတယ်ဒစီးကိုတယောက်မစီးတဲ့ရှင်လောင်းလဲတယ်လို့ဘော်တော်ကားရှစ်စီးနဲ့တာချီလေးကိုပတ်ပြီးတဲ့အခါကျတော့ကဲခိုကန်းပေါ်ဗျာဟိုတယ်အပြန်စားကြီးကိုရောက်တဲ့အခါကျတော့ဆယ်တက်လောက်မြင့်မြင့်ဒီမှာတဲရမှာလေဘလို့တဲမှာလေလူရှိရောက်နှစ်ယောက်တခန်းနဲ့ကျွန်တော်ကနှုတ်သက်ရှာသက်ပဲကျွန်တော်လည်းအန်တီဆွေစိုက်နဲ့တူတူနေမယ်လို့ရမလားတဲ့မင်းသမီးကဒေါသပြောကျွန်တော်တို့ခင်လေးလို့စိတ်မဆိုးသူကအန်တီဂရစ်ရဆရာတော်လာမနောက်နေနေဆိုပြီးတော့နောက်တော့သူ့ကိုတယောက်ဖြတ်ထားပြီးကျွန်တော်တို့ကကိုယ့်ကိုနှောင်းနှောင်းအခန်းလေးတွေခွက်လိုက်ကြတာပေါ့နော်တခန်းတော့ပူနေတာပေါ့နေနေလို့ရှိသေးတယ်ကျွန်တော်တို့ဂရင်ပေါ်မှာထိုင်ပြီးတော့အိတ်လေးတွေချပြီးတော့ညက်နာတော့မသိရသေးဘူးကဲမနဲ့ဝင်းဒီလင်းထွက်လာကြတာဟုတ်ဗျနော်လင်းညာတော့တနိုင်ဝဲစီရတာဟုတ်နည်းနည်းလေးတော့ဟိုရေးလေးပဲချိုးကျင်တာပေါ့ထိုင်လို့ရှိသေးတယ်ဒါမျိုးစာအိတ်ကလေးတွေနဲ့ကျွန်တော်တို့လာပြီးတော့မှယော့ဥတာချိုတဲ့အိတ်တွေမောင်သာချိုယော့ချီဦးညိုယော့မောင်စင်ပရီကိုယော့စူစင်ထိုင်နိုင်ကြည့်ရတယ်ဗျမလီဟာနိုင်ရမြန်းနာမိနစ်20ပဲကျွန်တော်လည်းပြောပါနော်ယော့ဥဖုံးဓာတုဝေးတာပေါ့ကျွန်တော်ကဘာမှနားမလဲဘာလို့ဝေးတာလဲမုံမုံပေးတာလေစာရေးဆရာများစာပေဟောပြောပွဲဟောသောအခါမှာစင်အောက်ကိုစင်းတဲ့အခါကျွန်တော်တို့ဘာညာပစ္စည်းတွေနဲ့စီပုံးကြီးကြီးပါလိမ့်နေပေးတာပေါ့ဗျာပေးကြပါလေနေရနော်ကချင်မစိုးတွေကချင်သမိန်တွေဒါဆိုကျွန်မြေကြီးနာဟာပေါ့ဟိုတော့မြေကြီးနာပေါ့ဖိုးကြီးထဲလာတာဒါမျိုးတွေပေါ့ဗျာမင်းမျိုးသွားတယ်ဒါရှောက်ပေးတာပေါ့လေမင်းပတ်ဘာညာပေးတော့ထုံးစံတို့တော်လေးပဲဘာမှမဟောခင်မှာဒါလာပေးတော့ပါလဲဟာပေါ့မုံမုံတဲ့မမမိုးလေတာချီလိုက်မှာနေတော့မှာသုံးဖို့အသေးသုံးတယ်တတ်ပေးတာလေလဖက်ရည်တောက်ဖို့မွေးငါစားဖို့ကော်ဖီတောက်ဖို့အပေါ်ပါသွားဖို့ကွင်းရစားဖို့ဩလို့စီကျွန်တော်ကအဲ့ဒါကိုဆွဲဖြဲပြီးတော့ထိတ်ကဖြဲပြီးတော့ပတ်စံကိုရောဆိုထုတ်ကြည့်လိုက်တော့ပိဿအလုံးတိတဲ့အတိုင်းပဲဗမာပတ်စံမဟုတ်ဘူးကိုကြီးပြောသွားတယ်လို့ပဲဗမာနိုင်ငံထဲမှာဟုတ်ရလားလို့ထင်ခဲ့ပြဲတဲ့သူလည်းတောက်ဘူးလေတာချီလေးကလည်းသူဟိုသွားတာပဲလေမက်ဆာမဆိုင်ဘူးကွာကျွန်တော်လည်းကြောက်ဘူးလေကျွန်တော်ကျွမ်းနေတယ်ဒီနေရာတွေကနော်အာတောင်းတနေသေးတာမှာလိမ်မော်ဒီစားတာကျွန်တော်ပြောပြနေတော့မှာတာချီလေးမျိုးမှာဗမာပတ်စံမသုံးအောင်မှကျွန်တော်အဲ့မှကျွန်တော်သိတာအစိုးရကအမိန့်ထုတ်တာမဟုတ်ဘူးလူတွေအားလုံးကဗမာပတ်စံမသုံးတော့ဘူးဘာကြောင့်လဲသုံးရတာခက်တယ်ဆရာဘာကြောင့်ခက်တာလဲဆိုတော့ထိုင်းနိုင်ငံနဲ့ကက်နေတဲ့ခါကျတော့ဆယ်ပေပဲပွာတယ်ကက်တရာလန်လေးသမီးတို့ရောက်ပြီမြင်မယ်နော်ကက်တရာလန်လေးကြော်လိုက်တယ်နဲ့ဟိုဘက်ဒါးလားလေးကြော်လိုက်တယ်နဲ့ဟိုဘက်ကထိုင်းနိုင်ငံပဲသူကဗမာအစိုးရနဲ့ဗမာအာဏာနဲ့မတည့်အောင်တော့ဘူးလိုက်ဖမ်းလို့လည်းမရတော့ဘူးဆိုတော့ကျွန်တော်ဈေးသွားဝကြတာတကယ်တော့ဟာအဲ့တော့ဟုတ်ပြီဆိုတော့တို့တော်လေးပဲကျွန်တော်ထင်ထားတာဗျာ10ဆိုင်ရှိရင်90ဆိုင်တော့သုံးဖို့ဗမာပတ်စံတဆိုင်မှမတော့ဘူးသူကဒါကြောင့်မလို့ဆရာတို့ကိုအဲ့ထိုင်းပတ်စံပေးတာတဲ့လိုက်စားကြည့်ဦးဆိုတော့ဟုတ်တယ်ဘယ်ဆိုင်မှဗမာပတ်စံပေးလို့မယူညူးသူတို့အလုပ်ချုပ်လို့လက်ဖက်ရည်ဆိုင်ဝင်နေမောင်သားချူပေါ်စီတစ်ခွက်တပည့်တွေပတ်စံရှင်းမယ်ဘယ်လောက်လဲခုနှစ်ဘက်ဩဟုတ်ပြီဒါကြောင့်ငါတို့ဒီပတ်စံပေးထားတာခုနှစ်ဘက်ရှင်းလိုက်တယ်တပတ်ကိုပတ်စံ30လောက်တန်တယ်ဗမာငွေခုနှစ်ဘက်ဆိုတော့ခုနှစ်တော့27ဗမာငွေ210ပေါ့မဆိုးပါဘူးလက်ဖက်ရည်ဈေးနှုန်း210ရန်ကုန်မှာ250ဘာကြောင့်ယူနေတာတန်းသားပဲပြန်တောက်တာပေါ့ဒီကျွန်တော်ဈေးနှုန်းကိုပြောချင်တာမဟုတ်ဘူးနော်အော်လို့ဗမာပတ်စံမယူကြဘူးလို့ခုနှစ်ဘက်ဗဇက်ကဘက်ပဲဖြစ်တယ်သူကတနေရာသွားတော့ဘွေးငါးစားဘွေးငါးစားစားကြည့်တယ်ရှမ်းပြည်ရှိမှဘလောက်ကောင်းတယ်လဲဘွေးငါးငါးပစုံကတော့ပေါ်တယ်ထိုင်းကလာလို့ပစုံတုတ်သိပ်ပေါ်တဲ့နိုင်ငံထိုင်းကဝင်လာတယ်စိတ်ဆိုးနေတာပစ္စည်းတွေ quality ကောင်းနေတာအေးချက်ထားတာလည်းအစ်စ်ပြည်တယ်အကုန်ထက်
ထဲလိုရတာအကုန်ထဲဘဲဦးထဲပဲပြုတ်ထဲပူးကြောထဲငဖဲထဲတဝဲဘက်လောက်လဲဆိုတော့ဘက်40တဲ့40နဲ့30နဲ့လျှောက်တော့1200အေးမွေးငါတော့1200ကျတော့နည်းနည်းလေးများတဲ့အောင်ထင်ရတယ်သို့တော်လေးပဲရန်ကုန်မြို့မှာကလည်းတပွဲကို800လောက်ဒေါ်ချိုပါညာဆိုရင်ပစ္စည်းစုံထည့်ရင်အဲ့လောက်ကြရတယ်ဆိုတော့မဆိုးပါဘူးပေါ့ဆက်လျှောက်တာလော့စီတာချီလိမ့်နဲ့ထိုင်းနဲ့ကူးတဲ့နေရာမှာတာလော့စီဈေးဘလို့ရန်ကောင်းတာပဲဂျာနယ်တွေရောင်းနေတယ်မလေး 70 weekly 11 the boys messenger ပြည်သူခေပညာတာကအစုံတနည်းဂျာနယ်ဘလို့ရောင်းတယ်လေကြိုက်တာယူဘက်40 1200ရန်ကုန်မှာကျွန်တော်မလက်ကယူတာ600ဆိုတော့ဒါကတော့လေနဲ့လာရတယ်ရှမ်းပြည်အရှိဝေးတဲ့သမီးရဲ့မှတ်မိတာတော့နှစ်ဆပေါ့မစိုးဝယ်ပေါ့သူတို့ပြေးပတ်စံလေးတွေနဲ့တနေရာရောက်ပြန်ဝတ်တခါအပေါ်ပါသွားချင်လာတယ်မြို့ဒီစကားလက်ဖိတ်တောက်ထားတော့ဈေးအိမ်လာတတိအပေါ်သွားလို့ရလာရတယ်ဘယ်လောက်လဲနှစ်ဘက်တန်နေပြတစ်ဘက်ကို30နှစ်ဘက်ကို60တရားတော့မပြည့်ဘူးနော်ရန်ကုန်မှာအိမ်သားတွေဝင်150တရားယူနေကြပြီဆိုတော့ဒါလည်းမစိုးပါဘူးပေါ့ပတ်စံလေးကျွန်တော်တို့ပေးထားတာအိတ်ထဲမှာဘယ်လောက်များလဲဆိုတော့ကျွန်တော်ဗမာလိုတွက်ကြည့်တယ်သိလားဒါကမလို့လျှောက်ကြည့်ပြီးပါလေတပတ်ကို30လောက်လျှောက်ကြည့်လိုက်တာပေါ့တသိန်းခွဲနှစ်သိန်းတော့ရှိသေးတာအသေးဆုံးအလားကစိတ်ဆက်လေးကိုပြန်ရင်တက်တက်ကတော့မယ်ဒါဆက်ဦးဒီမှနေလို့မှအဲ့တော့တောက်တောက်တောက်ဝဲမြောက်ဝဲမြောက်ဝဲဝဲပို့ပေးတာလေကဲကျွန်တော်တို့လျှောက်ဝဲလဲကြတာဟိုကပတ်တွေဝဲတဲ့ကောင်ကဝဲအနှွေးကြီးဝဲတဲ့ကောင်ကဝဲဖနှက်ဝဲတဲ့လူကဝဲဘောင်းပြီးရှိဝဲတဲ့လူကဝဲမိမ့်မပြပတ်စံအိတ်ဝဲတာပစ္စည်းကလည်းပေါ်လိုက်တာထိုက်ပစ္စည်းပစံအိတ်တွေကိုထမင်းကြိုက်တွေကိုဗီဒီယိုတွေကိုဓမြောင်ဝဆရာပေါ်တာတက်ခဲတွေအနာကြီးလေးတွေဘာညာပေါ့အကုန်ဝယ်ကြတာဗျပစံလည်းကိုကပေါ်ပေါ်တော့ပေးထားတာကကျွန်တော်ထပ်ပေးဥပမာသူပြောတာဟုတ်ဗျအဲ့ဒါနဲ့ဝယ်ရင်ဝယ်ရင်တန်းလန်းနဲ့ပစံကုန်သွားတော့နေဦးဗျကျွန်တော်မှပါသေးတယ်ကျွန်တော်ပြအောင်ပဲပါတယ်ပစံတွေကုန်သွားတော့ထိုင်းပစံလည်းကုန်သွားအောင်ကျွန်တော်ဘာလို့လဲဆိုတော့ပစံလဲတဲ့ဆိုင်လေးရှိတယ်ရှိတော့ကျွန်တော်ပစံတွေထုတ်တာပေါ့ထုတ်ပြီးတော့လမ်းမေးမှာဒါမျိုးစပွဲလေးတွေနဲ့အေးလမ်းကြီးမှာအာယုံနောက်သွားတယ်ဗျာလမ်းကြီးတော့အာယုံနောက်သွားတယ်စကားပြောရင်တန်လန်းနဲ့ဓာတ်ဦးမျိုးအားလုံးကောင်းတယ်ပိတ်သက်လည်းကောင်းတယ်ခုဒီတော့အများကြီးဆောက်ကျွန်တော်ဆောက်နေတယ်စတိတ်ကလည်းအရင်ကောင်းတယ်နော်အန်ကေကြီးတို့တိတ်ပြီးတော့လူပညာမျက်စိပါတာပဲနော်အယောင်နေရကျွန်တော်တော့မဆန်ပြောချင်တာကတော့အနည်းရောအစိမ့်ရောအဝါရောအပြာရောပြုံးမင်္ဂလာဆောင်လို့လို့ပါလို့လို့မရှိဘူးနော်ကောင်းလိုက်တာဂရိပါသာနောက်ခံမှာနည်းနည်းအဖြူလေးနဲ့အဝါလေးနဲ့ဖောက်ထားတာရှင်းနေအောင်တိလားပါရှုပ်ရှုပ်ချက်ဘာမှမပါဘူးအမှုပညာဆိုင်လိုက်တာကျွန်တော်တို့မီးတွေထိုးထားတော့လည်းပဲကျွန်တော်ဒီဘက်ကကျွန်တော်မမြင်ရဘူးမဲနေတာပိဿအလေကိုမြင်နေရတယ်ကျွန်တော်ကဒါလည်းကောင်းတယ်ကိုလှမ်းကြည့်မှအယုံနောက်သွားတာအပြစ်ကအခမ်းနာမှုကျွန်တော်တို့သွားသမျှအခမ်းနာမှုတွေအားလုံးဟာဇပင်ဖားလိုက်ရည်နေတယ်အာနှကန်းနေရဲလို့လုံးကြီးပေါက်လာအယုံနောက်တော့လဲစီကြီးနေဟာတိုင်ဦးအဲ့တော့နည်းနည်းလိုတယ်ဗျအကိုကြီးကိုကိုမှလှမ်းကြည့်တယ်နည်းနည်းအဲ့တော့ပြင်ရုံးဗျာမမဟုတ်လာကြည့်တာအခမ်းနာမှုနော်အခုမှသွားကြည့်ပြီလားကျွန်တော်လှလှပပလေးတွေရှာစမ်းမှလှုပ်စမ်းပါဘယ်နဲ့ဗျာဆရာချီဦးညိုဆိုစိတ်ဆိုးတယ်တော့နော်ထားတော့နိုင်ကြည့်ရသေးတယ်15မိနစ်ပြည့်သွားပြီနောက်ထပ်15မိနစ်နဲ့ပြီးအောင်ကျွန်တော်ဘယ်လိုပြောအောင်လဲမသိဘူးကျွန်တော်စူးစမ်းကြည့်ပြောကြည့်တာပေါ့ဗျာနော်ချက်ပြောကြည့်ပြီဒါမျိုးစပွဲလေးတွေနဲ့ရှမ်းမလေးတွေတာချီလေးလမ်းဘေးမှာကျွန်တော်နိုင်ငံမှာအောက်ပြည်အောက်ရွာမှာကိုင်းရရောင်းတကယ်တို့ငွေလဲသည်ဆိုင်းမုတ်ကလေးတွေနဲ့ဇပွဲပေါ်မှာပတ်စံလေးတွေပုံထားတယ်ဆိုင်းမုတ်လေးထောက်ထားတယ်ငွေလဲသည်ကြိုက်တယ်လည်းလဲလို့ရတယ်တတ်တတ်ရရညီညာညာလေးတွေပေါ့ကျွန်တော်ကအရင်ဝင်သွားတာခုမှထိုင်းပတ်စံလေးဈေးဝင်ဝယ်ရင်လည်းကုန်သွားပါလေရောအဲ့တော့ဗမာပတ်စံ3000ခက်တာကိုကျွန်တော်ကတပည့်ပတ်စံလဲချင်လို့ရလားဘယ်လောက်ခုလဲ3000ကိုရောโอเคကြီးတယ်ခုပတ်စံပြီးတော့ကယ်ကူလေတာလေးနဲ့တွက်တယ်သူကไทยเปอร์เซ็นต์บ่ลောက်จ่าละเว้ยขนาดส่องอูสุละละละหญ่อดาบ่ตะบักกู30บ่ละบ่ลောက်จ่าย่อพี่ตมะสะบวยบ่ตินฮะเลไทยเปอร์เซ็นต์นี้อยู่พี่ตมะตะตะแยยี้ดิบะนะบักบะ20บะ30บะ100ย่อจนเอาไปเดเปอร์เซ็นต์กูตีเยกวินเนซี้พี่ดอออกดิฉาชิวญูชิวญูเยปูเกเดย่อตะมี5000บ่เดเลเล่เมเดขนาดส่องตุเลไม่ตีบูตุไปเดเปอร์เซ็นต์မောင်စိမရီကိုလောဘပုတ်ကြီးတယ်6000ဘိုးလဲနေတယ်ပစ္စည်းသူအိမ်တော်သူဝယ်မှာ6000ဘိုးတယ်ထိုင်းပစံပေးတယ်သူပစံကျွန်တော်အဲ့ဒီကြမ်းမှာဂရိသားမိတာသူ့စပွဲပေါ်မှာတင်ထားတဲ့ပစံလေးတွေအားလုံးကထိုင်းပစံလေးတွေတစ်ထောင်တန်းတစ်ထောင်ဘတ်ပေါ်သမီးရဲ့900တန်း900ဘတ်200တန်း200ဘတ်100တန်း100ဘတ်20တန်း50တန်း10တန်းအကျွေးအစသူ့အပုံနဲ့သူညီးလို့တ
တတရရကလေးတို့ထိုင်နေအလှပါလေးထိုင်နေတာကျွန်တော်တို့ပတ်စံနေအားလုံးကိုအောက်ကိုပြစ်ပစ်ချတာကျွန်တော်ကမေးရတာသမီးငါတို့ပတ်စံဘာဖြစ်လို့အောက်ပြစ်ချတာလဲကျွန်တော်ပါအကျံကျွန်တော်ပြအောင်မယ်ဘာပြတယ်မှန်လဲအေးပါလေးပါတယ်မှာအထောင်နဲ့ဒီမှာကြည့်တယ်ထိုင်ပတ်စံအထောင်ဘတ်မမလို့3000လောက်တန်တယ်အဲ့ဒီမှာပုံလေးပါတယ်ထိုင်ဘရင်အခုမသေးသေးဘူးဘူမီဘောသူ့တမိဗမာနိုင်ငံဟိုတလောကလာလေတဲ့တီတီဂျုံသူ့မိမတီတီခစ်တမိတို့ထိုင်းနိုင်ငံအကြောင်းသိပါတယ်နော်အခုရှိနေတယ်လေတမိတို့ဘရင်လေးကိုတလောကနေမကောင်းလို့လေဘူမီဘောပုံလေးတွေ့ချော့ချော့လေးမျက်မှန်လေးနေကိုတပိုင်းပြက်ကလေးနောက်မှသူ့ကိုလုံးပုံတကိုလုံးမပါလေကျွန်တော်သူတို့ပြောတော့ကျွန်တော်လည်းရေးမိသွားတယ်ဒီမှာကြည့်တယ်900တန်းနဲ့900တန်းလေးအယောင်လေးကကာလာလေးကပုံတော်မှသေးတယ်ခရမ်းယောင်လေးဒီမှာ900ဗမာငွေ1000ငွေလောက်တန်းတယ်ကျွန်တော်ဒီနှစ်တက်သွားရင်သုံးဖို့ဘူမီဘောပုံလေးနဲ့တွေ့လားမြင်လာတယ်ဒီမှာတွေ့လားတကုံလုံးပုံနော်နောက်ကျွန်တော်တော်များကြံသေးတယ်လက်ကြံလေးလက်ကြံလေးတရိယာသွားလို့ဒီမှာတရတန်တရတန်တွေ့လားသူကကျွန်တော်ဟိုရောင်လေးပေါ်ပါလဲဆိုရင်သူကပန်ပန်းရောင်လေးပေါ်သူကဘုံမီဘောပုံလေးနဲ့ရှင်းပါနောက်မှလည်းဘရင်ပုံပဲတွေ့လားအများကြီးပါတယ်ကျွန်တော်မှာ20တန်းအစာပါတယ်အချိန်ကြာမှာကြောက်လို့နောက်ထပ်15မိနစ်ကြံတော့လို့မနဲ့လှုပ်ပြောနေရတယ်ဒီမှာကြည့်20တန်းကအစာတွေ့လားတိုင်းပြည်မတ်တက်ရတဲ့ပုံလေးနဲ့ဓာလေးနဲ့တွေ့လားအဲသူစစ်သားဘုရားပုံလေးနဲ့တော်တော့ပြရလာတာလေကျွန်တော်မေးတယ်တို့ပတ်ဆံမလို့အုပ်တို့ပတ်ဆံမလို့အုပ်ချတာလေတော်တော့ပြရလာတာလေရန်ကုန်ကလာတာဗာဒီလေစိုက်စရာမသိရင်မှတ်ထားတယ်ထိုင်းပတ်ဆံမှာရိုက်ထားတာကထိုင်းပြည်သူလူထုတအားချစ်တဲ့သူတို့တံပိုးထားတဲ့ပုံရိုက်ထားတာတော်တော့ပတ်ဆံတိရစ္ဆာန်တွေစင်ရောချင်းတွေခွေးတွေနွားတွေရောဗာဒီလေလေပြစ်ချတာပြစ်ချတာမြောက်မပင်းနဲ့ကိုကိုကြီးပြောသလိုတထောင်မပင်းနဲ့လက်ခုပ်တည်းရလူကိုဖမ်းတာဒီကိကပြောတယ်လူမဖမ်းတော့ဘူးပြောတယ်ကိုကိုကြီးတို့ကလည်းမဖမ်းတော့ဘူးအောက်ကလက်လက်ခုတ်တည်းကသူ့ကိုဖမ်းတာညီတို့ရဲစရာမောစရာတဲ့ဥအောင်တင်ပြောမှုတယ်ဗမာစကားတွေတိတ်တိတ်ပဲရှိတာပဲရဲစရာမောစရာအန်တီတို့ရဲစရာတွေပြီးရင်နောက်ကပါလိုက်လာလေမောစရာလိုက်လာတယ်ဆရာကြီးဥအောင်တင်အသက်89နှစ်သူပြောတာမှန်လိုက်တာအခုရည်ရတယ်လေကျွန်တော်တို့တွေ့သွားတယ်တာရှိလေးမှကျွန်တော်တကယ်တွေ့သွားတာပါဩဟုတ်တာပဲငါတို့ပတ်စံအားလုံးသဝဲအောက်ကိုတေငွင်းနဲ့စီဒီတဲတဲ့ပြချနေတယ်အပေါ်မှာဗမာမတွေရှမ်းမတွေရစထိုင်းပတ်စံလေးတွေကိုအပုံလိုက်ပုံလိုက်လေးညီးလို့မှတ်တာသူတို့ပတ်စံကသူတို့ပြည်သူပြည်သားတွေတံပိုးထားတဲ့ပုံကိုရိုက်ထားတာနားလေလားတော်တို့ပတ်စံဆိုပြီးတော့ပက်ပက်ဆက်ဆက်တိရိစ္ဆာန်တွေလို့ပြောတော့ကျွန်တော်ငိုင်းကြည့်နေတာဟာအဲ့ဒီမှာနေမောင်းတာချုပ်နည်းနည်းနားလေတော့တာတံပိုးဆိုတာကို VALUE value လူမျိုးတစ်မျိုးဟာတံပိုးထားတဲ့အရာတွေကိုဘယ်တော့မှမပြစ်ပြရဘူးတံပိုးထားတဲ့အရာတွေအားလုံးကအလကားပါကွာလို့လူတို့ထင်သွားအောင်လုပ်တာတိတ်ကြည့်ကြည့်တယ်။တခင်ကိုယ်တော်ဘိုင်းကအလကားပါကွာ။ဒါမကောင်းကြလားအလား။အောက်ဆန်းဖန်းစမ်းမှာတောက်ပေါ်လုပ်နေသားမနဲ့ကျွန်တော်ရိုင်းတန်ခွန်းတော့တုံးတရားသွားစမ်းမှာမိကုန်နဲ့အလကားကောင်းပါကွာ။ဟာတခင်တတ်ဆုံးကမပေါ်ဖို့ကွာ။တခင်ဆိုးအလကားကောင်းတိတ်ပြင်းပြင်းသွားစမ်းမှာဥနုအလကားမယူကြီး။ကျွန်တော်တို့ဟာကိုယ်နိုင်ငံအတွက်တံပိုးထားတဲ့အရာတွေအားလုံးကိုပောက်လို့ပဲစားယွတ်တူတူကြောင်တောင်တောင်ပေါ်တော်တော်ဖြစ်သွားပြီတော့မှဖြောက်ဖြစ်ပြီလားတိတ်ကြည့်ကြည့်တယ်အခုတော့လွှတ်တော်ထဲမှာပြန်လဲဆွေးနွေးနေတယ်နိုင်ငံအတွက်တံပိုးထားတဲ့ပုံကောင်များကိုဓာတ်ပုံတွေပြန်ချိတ်ဖို့ပတ်စံမပြန်ရိုက်ဖို့တင့်မတင်အခုမှဆွေးနွေးလာကျွန်တော်တို့ကเนาะကဘာကြီးကပြောင်းနေပြီအခုမှလွှတ်တော်ထဲမှာအဲ့ဒါဆွေးနွေးရဆိုတော့ကျွန်တော်တရင်စာဖိုင်တက်လာနေအေးကွာအခုမှတို့ကဒါညီတော်လို့ဟင်တိုင်းပြည်အတွက်တက်သေးခဲ့တဲ့အာဇာနည်ခေါင်းဆောင်နတ်မောက်သားအသက်33နှစ်မပြည့်ခင်မှာသွေးရည်ထဲမှာတနတ်တန်ရာ73ချက်နဲ့လဲနေတဲ့ပုံကိုယ်ကိုအခုမှဒီပေါ်မှာလှုပ်တင်မလှုပ်တင်အမဲစီမထိုင်နေလို့သူကကျွန်တော်မေးချင်လိုက်တာဗစက်ကရားနေတာဘုကြောင့်ဆန်မင်းငယ်မင်းငယ်ထားလို့လားလို့ကဲဒါတော့မုန်းနေအောင်အေးဒါတော့မုန်းနေအောင်ကဲအမတို့တကယ်တော့နေတာရင်းနဲ့မနာလို့ကျွန်တော်ကပါအပြစ်ရှိလို့လေကေဟိုလေအပြစ်ကိုပြောကေတမီးတို့မောင်တာချိုးတို့ကိုကိုကြီးတို့ဘာလို့ပြောတာကိုတမီးတို့အကုန်လုံးမယုံနဲ့တော့ကျွန်တော်တိတ်ကြိုက်တယ်ဟုတ်တယ်ကျွန်တော်ပြောတော့ပြန်ပြောကေကျွန်တော်ပြောပြအပြစ်အပြစ်အပြစ်တခုလောက်ဗျာကျွန်တော်မင်းတော့ဖြေပြီးအမတို့ကေသူ့မယင်ငယ်ထားလားမင်းသမီးတွေနဲ့စပွန်ဆာတွေနဲ့တွားပြီးတော့ဘဘကြီးနဲ့သမီးနဲ့တွားအိတ်နေလားကေအေးလားရေတံမှုလောက်ရောင်းလားဘုံကြောင့်စားရေတံမှုဆက်ဝင်ပြီးရောင်းလာလားလေမရိုဓမ္မရောသာတင်းရောက်လာဘုံကျုံစံဓမ္မရောသာဓမ္မရောသာရေးသွားပြီးတော့ယူယူမင်းတို့မျိုးနဲ့မှုတွေယူရောက်ရောက်လို့လာလို့လာခဲ့ဘုံကျုံစံဝိဒေကာလိုင်းနေဖောက်ပြီးတော့မှရန်ကုန်နဲ့မန္တလေးနဲ့လိုင်းနေဆွဲပြီးပြေးနေလာ
我就说没啦，我你看没啦，爸妈比没事的理由，爸爸我送送送送路你那看到了没有？那送阿爹出来了嘛？一刀过来，我说路得了比多，哎，新庄公差我岁，比多，那这样是东西不错多啦，你到明年里面，那那表现里面都不服侬。你说那几张符，表现的就比如你，有些人说，十东西你没事的年纪，光不着了，两家多了，这些没得有。你讲我的这多了嘛，都得被不如嘞，不通了，啊，八罗面不通了，啥意思啊？这个都你问，都要 PSO， 好点嘛啦，都要八罗面，都得被给丢了喽。别啦，比如，如果他妈的，我说你家谁他妈别啦？少别谁，别别嘛，你多好别，但那然后别比如别谁多啦，你多喽。杨某里面讲这叫他妈别比如不喽，啊，但是明明的兄弟嘞，那兄弟在干啥嘞？通了。等你你出来嘛，那边吵的天呢，对的吵的看见了，一家看病了嘛，一啥不一样的，过年都吵到一家看到了，懂了？我一代啥嘛，才九到那个大呗，见到别人服务不冲了，一代啥我看起来过了，都啥嘛把那忙到就别了，理解别人服务，懂了？我一代啥嘛，才九到了。俺有大工厂，不就昂生？生你大忙天灵，那么大，得跟你的体当手多大一点快？我话一说，为什么俺不老当那么的？我为什么嘞？俺不老弄啥忙法的咯？就看你，弄啥弄？没把我给天哪着了吧？说了，大夫没有做，没有咱面我见到表情了。哎了，别讲了，说了，见到了刘牛啊，但不是的压力，我见到了啊，没了这点刘牛，忙他出门养生路。你们这些出来的，大把单路嘞，带五牛六牛单伢个，六牛嘛六到八五，俺们家单路这些路他啦，毛大就路高得不来的，高得不来的对啦，单五个多年都不要嘞，太给都不，单牛单么六啊五，把伊们么丢，这三年么六啊，么六啊五，毛大就单五地多叫，一年伢三百七多伢也新房嘛，看伢六牛啊，俺们家单路六他的这些个哩单五。阿片，我这阿片，但不么许多嘞，别留的烟那个，但不他说压力片的叫，叫他妈打溜，得不着，得喇叭的，高薪比较多的，明明送送，不老讲理的哈，三门内部，哑巴的么三门内了，哎吧，叫他妈，俺三那有叫他妈，不会对么路差别的，别没说比多哩，可罗那里弄多的，别叫三那有三个了嘛，三门压力的啊，这个路面三个哩，那三不答应，弄起来三个门内多比多，三那有快路就压了。妈啦啦，讨厌你了，对吧？这个路面见到别那个，对，比吃的不能不能，那个在哪里都有压啦。妈们呐，啊，可以比如那牛叉啦的，说话讲啦的。说话讲的啦，你别那边这看着太低了啦，见到高薪比他吧的，人家好没高薪。谁也见六根哦。妈妈，你看，生意弄弄，生意这样落去哦，不落落去，搞不来手笔咯。哥哥，伊都表的啥个？没地了，三娘都表的啥个哩？哥，你哥哩表的啥个哩？忙大手啊，哪个？阿米哩啥哪里来得嘛？那叫对生意叫你看，不帮手嘛？都表的八多笔，叫表的也不落落。没实地的呀嘛，实地帮生意哩，对生意多来的。啊，都表的啥个叫实表嘛？实地实差哩，实地呀嘛，表不熟了。实地实差哩，叫落没钱拿不？没分牛叫落落啊？他里就是表情就是刚才报了你刚才报了他他没有的话就是表白的现在就是刚才刚才刚才不报他亲自不给他烧他了就是说也是你嘛家里的亲那个你的亲家人那个你叫什么了那个你叫什么了哦就嘎啦我跟谁朋友说家的你哎呀你母奶差的奶奶也的亲我就是母妈说的妈妈现在就是刚才我们家上班的不叫不了那个你的人家看到的给别人送你都没有打电机没得路路人来你将手卡陪阿爸的不不哦那心思过那路马里给谁你那个你把他妈摆的过路边来那不过来的生产机哦那个一心把妈那个生产中要录给我那边不要的都不录给我来的心将那路马里边的那里什么来为的推那那没啊，关于我那个家伙，啊，老的嘛，老的没有，亲属就来了。包括那个油嘛啦，啊，比亚吃过，不嘛比亚洗了，先那老老吃了，阿鲁叫你呢，亲属嘛啦，为什么？
ဗမာတွေဘာဆိုမှလဲဟိုကဟိုကထက်လိုက်ဟိုကထက်လိုက်နဂနီရှာလေးအာလီနဲ့ဆင်းရဲရဲလုကင်းအောင်လမ်းပြသာမမီလမ်းပြမယ်ကောင်ခေါင်းဆိုင်နေတာရတနာခုနှစ်တော်ကလည်းသုံးကြီးသုံးတော်သားသမီးဟာတော်တော်ရှာလေးနေတယ်ကာရာအိုကေဆိုင်နေတဲ့မှာကျွန်တော်တချင်းနဲ့လူနဲ့မလိုက်တာကိုကျွန်တော်စိတ်ညစ်ဆုံးပဲတက်ရောက်များဆိုရင်ဒီကတော့ပါရဲ့ဖုံးဖုံးတို့ဗျာဖုံးဖုံးတို့မမြင်အောင်ဗျာမီးထုတ်ထားလို့အေးမြင်မြင်ရသေးတယ်ဗျာဖုံးဖုံးတို့မြင်ရတယ်မနေ့ကကြည့်နေရတယ်တချို့များဆိုဗျာအသက်က65လောက်နှစ်သိန်းမှ7နှစ်ဖြူနေပြီပချိုင်ပချောင်းနဲ့ချောင်းကျနေပြီအန်သွားတယ်ကျိုးနေလို့တယောက်တည်းရင်းနေမွေးရတယ်ဝင်ချလာတာ65ဆိုတာကြီးပြီကျွန်တော်တို့အဘလေးဆိုရင်ဖျားသွားကြောင်းတက်ဖြစ်ပြီအန်ကေမလာလာကြပြီပေါ့လေအလုပ်ကြီးရှုပ်နေလို့တမီးရဲ့တယောက်တည်းလားတယောက်တည်းပဲရေးစီသေးတယ်ရှယ်ကန်းထဲဆန်းတယ်စတီဘောတက်ထိုင်နေတာအီးရှစ်မှာတီးပြီရမှုနဲ့လေတောက်ဆရာပါယူလဲတယ်တော်ပါပြီတဲ့ဘီယာတလုံးတော့ချတာပဲအေးစီစီငါနည်းနည်းဟိုအပြင်းချလာလို့ရှာလေးအားလေးနဲ့အန်ကေတယ်ကောင်မလေးခေါ်ဦးမှာလားလေအာအချိန်ရလဲပြင်းမရဘူးဟာခဏလေးလာနားလာတယ်ကောင်မလေးတွေကကြာတော့ဟိုနေ့လောက်ပေါ်တယ်3ယောက်လောက်တယ်အမအချိန်မရတော့3ယောက်တယ်ဝင်ချလာတော့မယုံတဲ့စကားပြောပြရစီဝင်ချလာတော့အကုန်လုံးပေါင်နံဖွေးဖွေးလေးတွေနဲ့တမီးတို့တယောက်ကစကတ်ကွင်းနဲ့သူက shopping တူတူလေးပေါင်အရင်တိကျတယ်ဘောက်မီလေးတူလေးပေါင်ရက်တက်လို့3ယောက်ဝင်ချလာပြီးတော့ဘေးနံရှက်ထိုက်ပြီးတော့အဲ့ဒီလူကြီးရဲ့ပေါင်ပေါင်ချင်းချက်ထားတာအသားချင်းပတိပတ်သက်မယုံတဲ့စကားအတော်တို့နားနဲ့မနာဖွားနေတာအဲ့ဒီလူကြီးထိုင်နေတဲ့ကြောကုန်းနဲ့တို့ရင်နောက်ရင်နောက်တော့တို့ရဲ့ရင်သားပဲနဲ့တို့လက်ကတ်ထားတာပတိပတ်တယ်မှာပဆိုင်ရမှာထိုင်တာပြီးမှအန်ကယ်တရှင်းဆိုမှလားဆိုတော့တယောက်က remote နဲ့ဘာထည့်ရမလဲတဲ့ဟိုကထည့်ရပါလေစကိုင်းတောင်လေဟင်ဘီယာကလေးနဲ့မိမသုံးယောက်နဲ့စကိုင်းတောင်လေတော့တိတ်တော့မလိုက်ဘူးထင်တယ်ကျွန်တော်ကတော့ဖယားတချင်းစကိုင်းတောင်ကဖယားတွေရဆာတာဆိုးပုံရရှင်စီတွေရဆာတာပဲကျွန်တော်ဟိုတလောကပြန်လာတာအမေအတန်တော့ကောင်းတာဗျမိမသုံးယောက်နဲ့ဘီယာပလင်းခြင်ထားတာပုံညာရှင်ဟင်အဲ့ရပလေးနဲ့စားဆိုးမရရှင်စားနေပြီမိမသုံးယောက်ပေါင်နေဖွေးလို့ဟင်ပုံညာရှင်ပုံညာရှင်စီရီအပါစကိုင်းတောင်အထက်နာစီကအရှိတလောကကြည့်လိုက်ပြန်ရင်လေအေယာဝရီဒုထာဝရီဝဲလျာအတွန့်တွန့်နဲ့ဩအလွန်လွန်ကိုသားရပါပြီဒီကျွန်တော်ကြည့်တယ်ကြည့်တာဖရားဒီနဲ့ပေါင်ဖိုးဖိုးကြီးတွေ့နေပြီကွာဒီကတကယ်လူကြီးပဲกว่าလို့တတ္တရာပိုက်ကိုဆိုတော့မှကျွန်တော်ရည်ရင်သာသိလားစကိုင်းတောင်ကိုအရောက်သွားတရားရှာဖွေမယ်လေကိုကိုကြီးကျွန်တော်ရှာကြည့်လို့တရားကြီးကိုလူကြီးဟင်ပေါင်3လုံးနဲ့ဗျာဖိုးဖိုးကြီးပေါင်6ပေါင်ပို့ဟင်မြန်မာပြည်ဟာနဲ့စကိုင်းတောင်ကိုရောက်သွားတရားရှာဖွေဗုဒ္ဓဘာသာမြန်မာတွေအတာကျူးတဲ့နှစ်ကူးဂိမ်းမယ်တွေဂန်ငော်ဝိမုံဟာကျွန်တော်ကြည့်နေလေတတပေါက်ကရ80လောက်တဲ့လူတွေပဲတို့လူမျိုးတွေဟင်ဘီယာပလင်းနဲ့မိမ၃ယောက်နဲ့စကိုင်းတောင်နဲ့အခုဒီတိုင်းပဲမမနိုင်ငံကိုပြောင်းလဲပြစ်ဖို့လုပ်တဲ့တိုက်ပြူပြည်ပြူတချင်းငကနီကိုကျွန်တော်တို့ကကောင်းရင်မစုပ်ဘူးလူ10ယောက်မှာကျွန်တော်တို့အသက်အရွယ်တွေ9ယောက်ကမွေးချတာပဲငကနီထဲဆင်းရဲခြင်းလုတ်ကင်းအောင်လှချနေတာပဲအဲ့တချင်းလေးအစလေးကိုကျွန်တော်ကြိုက်တာနဲ့ယနေ့ညပြောမယ့်ခေါင်းစဉ်လေးကိုခန္ဓာမှုကိုပြေးလိုက်တာဆင်းရဲခြင်းလုတ်ကင်းအောင်အဲ့တချင်းကအစပဲဆင်းရဲခြင်းလုတ်ကင်းအောင်လမ်းပြဆောင်ပါမည်ယန္တနာခုနှစ်တွယ်တကယ်ပင်စုံကြီးဒုမျိုးသားတိုင်းကြီးမွဲတယ်လူတန်းနိုင်ကြီးအကြောင်းဆောက်ခါဖျားပါတီဘိုးဘိုးအောင်နဲ့ရှင်းစာကောနာရုမရကိဆိုင်ကြီးချက်တနာကြီးဆန်ဟာနောက်တော့ဆန်ဟာကြံလေးတော်တော်ပြောနေရတယ်ဗျာအားရပါပြောနေလိုက်ကြဗျာအချိန်များရခဲ့ရင်ကျွန်တော်လေးတကယ်ပြောပါတယ်ခဏလေးတော့ပြောနေတယ်ကျွန်တော်ကအားရပါဆိုပြပြီးတော့ပြောနေတယ်ကျွန်တော်ခုတော့အချိန်ကြီးနေလုံနေရတယ်တက်တူရပြီးတော့ဗမာနိုင်ငံဆင်းရဲလုံအကြီးလို့ကျွန်တော်ဒီကောင်းစင်ပြလိုက်တာဆင်းရဲလုံကင်းအောင်ကျွန်တော်တိုင်းပြည်ကနှစ်မျိုးတလုံးဆင်းရဲလာပတ်စံလဲဆင်းရဲတယ်အားလုံးတည်ပြီးသားကဘာမှကျွန်တော်တို့ကဗမာနိုင်ငံလေ LDC တမီးတို့သိပါလေကိုကိုကြီးတို့ကဘာပတ်နေတာပိုသိမှာပေါ့ L ကဗာလေ LEST lease အနေဆုံး D ကဗာလေDVLOP ဒီ double ဖွံ့ဖြိုးတိုးတက်မှု list double ဖွံ့ဖြိုးတိုးတက်မှုအနေဆုံးနံပါတ်စီရပါလေ COUN ပြောင်းပဲ country နိုင်ငံတိုင်းကြီးပေါင်းလိုက်တော့ပါလေ list double country ဖွံ့ဖြိုးတိုးတက်မှုအနေဆုံးနိုင်ငံရေလို့ကျွန်တော်တို့အစိုးရကိုယ်တိုင်က88မတိုင်ခင်နေ့ကကျွန်တော်တို့80ခွန်မှာလက်ခံပေးတာကျွန်တော်တို့ကျွန်တော်ထင်ပြောတာမဟုတ်ဘူးတော့ကျွန်တော်တို့နိုင်ငံရဲ့အကြီးအကဲများကိုယ်တိုင်ကဝန်ခံလိုက်ရပြီကဘာဘူးကဘာတတ်မှတ်ပေးလိုက်ပြီကျွန်တော်တို့ကဘာပေါ်မှာစင်းရဲမွတ်တည်ဆုံးနိုင်ငံစင်းရဲနဲ့မှာကျွန်တော်တို့ဖျက်ထားလိုက်ပြီ။ဘာစင်းရဲလားကျွန်တော်တို့
ငွေကြေးဆင်းရဲသွားတာပေါ့တိုင်ပြည်မှာစီမံခန့်ခွဲပုံတွေမှားပြီးလို့ကျွန်တော်ဆင်းရဲသွားတာကဘာကြီးကိုအသာချလိုက်စမ်းမှာအရှိတောင်အာရှဆယ်နိုင်ငံမှာကျွန်တော်တို့အစိုးဆုံးပဲမနှစ်က2013ကိုအေးတနှစ်အခုတော့2014ဆိုထားလိုက်ပါတော့2012နှစ်တုန်းကကျွန်တော်တို့နိုင်ငံစီးရင်ပေါက်တယ်မှလားကဘာမှာနံပါတ်1အရှိတောင်အာရှဆယ်နိုင်ငံပေါ့ကျွန်တော်တို့ခုဘောလုံးကန်တဲ့စီးကိန်းမှာကန်တဲ့ဆယ်နိုင်ငံမှာအချမ်းသာဆုံးနိုင်ငံဘယ်သူလဲဘယ်သူနိုင်အဲ့ဒီစာဖတ်ရင်ဒီမှာပေါ့တနေ့ကမှပါပါတယ်ဗျာဘရူနိုင်းနိုင်ငံမှာယောက်ျားမိန်းမဝင်ငွေတစ်နှစ်ကိုဘယ်လောက်ရတယ်လဲအမေရိကန်ဒေါ်လာ5,990ကျွန်တော်မှဘာဆိုင်မှာမပါဘူးကျွန်တော်လွတ်ရတယ်5,939ဒေါ်လာတစ်နှစ်လုံးရတာတစ်ထောင်နဲ့မြှောက်လိုက်အဲ့ဒါကိုကဲမမငွေရမယ်အန်ဒီလိုစက်နှစ်နဲ့ကြာစားလိုက်တစ်လဘယ်လောက်ရမလဲ340နဲ့45သိန်းကြာရတယ်ဘရူနိုင်းနိုင်ငံရဲ့ဝင်ငွေလူတိုင်းရတယ်မြည်သူဆိုရတယ်ကွာအခြေခံလာတာတလ45သိန်းလေမြားလိုက်တာမောင်သားချိုရကြည်ပါလားမိမတော့ယူပလိုက်ပါမဲမဲရှောင်းနှောက်နေတာပါတကယ်မဟုတ်ပါဘူးဒုတိယဘယ်ကောင်လိုက်တယ်လဲစင်ကာပူနိုင်ငံ4,000ကျော်တယ်ထိုင်းနိုင်ငံ3,000ကျော်တယ်ဒေါ်လာပြောနေတာဒါကြောင့်သူတို့နိုင်ငံများရဲ့ဝင်ငွေသည်ထိတ်ဆုံးကောင်ဒီတလ45သိန်းလောက်ရှိတယ်ဒုတိယကောင်ဒီတလ340လောက်ရှိတယ်တတိယကောင်က35သိန်းနဲ့သိန်း300ကျားရှိတယ်တနိုင်ငံလုံးရတာအာဆီယံဆယ်နိုင်ငံပြောနေတာကျွန်တော်ကကဘာကြီးကဝေးလုံးလို့နောက်ဆုံးနိုင်ငံကြီးတော့ဘယ်သူလဲအင်းနဲ့စတယ်ကျွန်တော်ကြောက်သွားတယ်အမလီတို့နိုင်ငံမှာဖြစ်ပါသေးတယ်ဟာမရဲတရဲကြည့်ရတယ်မလေးရှားထင်များတယ်လို့ဘယ်ဟုတ်မှလဲ MYANMAR တဲ့မြန်မာဝင်းဝင်းဘယ်လောက်ရှိတယ်လဲအကိုတို့ကျင်းပုံနဲ့မြန်မာလင်းမှာပါတဲ့စင်းစရာများကိုမောင်းတာချုပ်ကူးထားတာပြောပါရစီအမေရိကန်ဒေါ်လာတို့နိုင်ငံရတာ1,342,000ခုနှစ်ဇယားကွာလိုက်တာဟိုကောင်က5,990ငါတို့က1,040တမီးတို့အစွန်းတွက်လောက်ရှိတယ်နော်ဟိုကောင်က5,990တို့က1,040တထောင်နဲ့ပြောက်ပြီးစက်နှစ်နဲ့ပြန်စားကြည့်တော့တို့တိုင်းပြည်ပြည်သားတွေအလုံးရတဲ့ပတ်စံကတစ်လ3,000ကျွဲ4,000 5,000 6,000အခုကိုကိုကြီးတို့မတ်တီတာစမ်းကြလို့ဟောနေတော့မှခင်ဗျားတို့ဒိုင်ဥညွန်နေတဲ့ဖုန်းညောင်းကြောင်သွားပြီးကျွန်တော်ပတ်စံသွားလှူနေတာကျွန်တော်ပရဟိတလုပ်တယ်1 4ရညငယ်လေးတွေလည်းကျွန်တော်ခုနသွားလိုက်တာဆီယမ်မာလေးတွေလာစားပြီးတယ်တလပ်ဘလောက်ရလဲဆိုတော့2,000နေကေဖုန်းကြီးကပေးထားတယ်4,000ကျွန်တော်တအားတနာသွားတာလည်းပတ်စံ4သိန်းထုတ်လိုက်တယ်ကြက်တည်းရှိတယ်ဒီနေ့ညရောဒိုင်ကိုရောက်လာတန်ပါတယ်ပတ်စံ30ပါလာလို့ကျွန်တော်အဖွဲပေးလိုက်တာကဲဆီယမ်မာ4,000တယောက်တစ်သိန်းစီယူလာကမဟုတ်ဘူးအထူးလက်ဆောင်တပည့်တို့လူတော်လေးတွေဝယ်ဖို့ကျွန်တော်ခုနသွားပေးခဲ့ပြီဖုန်းဖုန်းဒီမှာကျန်တယ်16သိန်းအဲ့ဒါကလေးတွေထပြင်းစားဖို့နဲ့ဘာညာနဲ့လုပ်ပါတယ်အခုတည်းကျွန်တော်ပြူခဲ့ပြီကျွန်တော်ဒိုင်ကြီးမှာကျွန်တော်ပြူတာ3ခါရှိပြီကျွန်တော်တို့ဥဆောင်တဲ့ဝမ်းဘို့အဖွဲ့သိန်း4,000ကျိလို့နေကျွန်တော်အဲ့ဒါကိုပြောချင်တာဖို့ဘူးအဲ့ဒါဖယ်ထားလိုက်အဲ့ဒါတွေရှည်တယ်မောင်းတာချိုးလို့လှူတာတွေအေးမကြည့်ဘူးခုနစားကပြန်ကောက်မယ်ကျောင်းဆရာမလေးတွေလကမေးတာတလ2,000ဆိုလို့ညိလို့ပြင်ဆိုင်ကြလားမလေးမေးကဲတပတ်မှ9,000ပဲရှိတယ်တနေ့1,000တို့ဒီရဲ့အမျိုးသားဝင်ဝင်နေလိုက်တာအညာဘက်ကိုသွားတော့ပခုတ်ကူလို့မြိုင်လို့ကြောက်ပတောင်းလို့ရောက်တော့အညာသူလေးတွေနှမ်းကြီးနှမ်းကြီးနဲ့ပဲကြီးနဲ့မှာခမောက်လေးတွေနဲ့ထွက်လာတာပေါင်းလိုက်တယ်ခေါ်တယ်နှမ်းပင်ကြားထဲမှာချီတယ်မြက်ကလေးတွေထုတ်တာသူတို့အညာမှာပေါင်းလိုက်တယ်ပေါင်းထိုးတယ်ခေါ်တယ်ကျွန်တော်မေးကြည့်တယ်နေ့လားနေ့စားကဘယ်လောက်ရတယ်လဲဆိုတော့ခင်ဗျားတို့မြည်မကြနဲ့တစ်ထောင်ထမင်းကြွေးသလားကိုထမင်းကြီးနဲ့ကိုလာတာဈေးတနေကြီးတဲ့နေရာမှာ1,500ခင်ဗျားတို့မယုံရင်အညာကိုကြည့်လိုက်ဘဲရွာမှာမှအဲ့ရက်လှုပ်တာ1,500ဆက်မကျော်ဘူးအလုပ်မရှိတော့လေကျွန်တော်တို့ဗမာမာလေးတွေညွညွညင့်ညက်ကလေးတွေခမရိုက်ကလေးတွေမှာပဲပြုတ်ကလေးတွေနဲ့ပေါ့ရှမ်းပဲပုတ်ကလေးတွေနဲ့ပေါ့အညာပဲပုတ်ကလေးတွေနဲ့ပေါ့စနပ်ပတ်ချင်းလေးတွေနဲ့ပေါ့ဘာအသားမှမပါဘူးအဲ့ဒါစားပြီးလုပ်တယ်တင်းထောင်းလိုက်ရတယ်ဝင်းဝင်းနေတာကျွန်တော်ပြောနေတာတို့တိုင်းပြည်ကတိုင်းပြည်ဆင်းတဲ့အတွက်ပေးဆိုင်တဲ့ဝင်းဝင်းနေလိုက်တာဒီနေ့ဈေးကျွန်တော်ပြောနေတာဆယ်နှစ်ကမဟုတ်ဘူးမဟုတ်တော့ချိုးအညာပြန်လာတာတနည်းနေလိုက်တာနော်လို့ရေဘူးကြည့်တာဗျအနာမရေဘူးမရှိဘူးရပါလေရတယ်အေးစီပဲလာဖြစ်ဖြစ်မလေးစကားတွေများတော့ချောင်းပါဆုတယ်သူများအကြောင်းမကောင်းပြောတော့ချောင်းဆိုးတယ်ဗျာကဲထားစကားဆက်အောင်မသူပေးနေတယ်တောင်းရင်တက်လာမယ်ကျေးဇူးပါမမလေးကိုဘူကြီးတယောက်ကတိလာကိုရှိလာရချောင်းဆိုးလို့ရတယ်ကိုကြီးဓာကြီးကလှဲထားမယ်ကျွန်တော်မျက်နှာအလှောက်တွေ့အောင်ဖြစ်နေလို့ဒါမို့ချောင်းမဆိုးဟာပိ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 ဝင်ဝင်နေတာပဲကျွန်တော်တို့ပမာနိုင်ငံဟာလ
လုပ်ငန်းကိုင်ခန်းတွေရှားပါးတွေကျွန်တော်တို့အားကောင်းမောင်းတန်လူငယ်များရဲ့ခွန်အားများကိုကျွန်တော်တို့ဖြုန်းနှိပ်ပြရတယ်။ယောက်ျားကောင်းတွေအသက်20ဆေးဝန်းကျင်တွေရန်ကုန်မြို့မှာမိဘမှာကွင်းရလေးရောင်းနေတယ်။စီကရက်ဘူးလေးတွေနဲ့တချို့ရေတံဘူးလေးတွေလည်းရောင်းနေကြတယ်။ကျွန်တော်အဲ့ဒီလူဟာမျိုးတွေ့ရင်မျက်စိရှက်တာနဲ့ကျွန်တော်ဟိုဘက်ကိုလွှဲထားမိတယ်။အထင်သေးတာဆိုဘူးရင်ထဲမှာနားနေကိုညီအရွယ်လေးတွေကိုညီမအရွယ်လေးတွေအင်းဒီလိုအရွယ်လေးတွေကတို့နိုင်ငံများချမ်းသာခဲ့ရင်ဆက်ယုံအလုပ်ဝင်တွေမှာရှိနေရမှာမော်တော်ကားဆက်ယုံလို့ကွန်ပျူတာဆက်ယုံလို့တယ်လီဖုန်းဆက်ယုံလို့ဟာလားဆင်းကဆက်ယုံလို့ကီးဘုတ်တွေလုတ်တဲ့ဆက်ယုံလို့နိုင်လုတ်တဲ့ဆက်ယုံလို့ဘောပင်လုတ်တဲ့ဆက်ယုံလို့မြက်ပယ်လုတ်တဲ့ဆက်ယုံလို့ကင်မရာလုတ်တဲ့ဆက်ယုံလို့စစ်တပ်ဘူးလုတ်တဲ့ဆက်ယုံစပစ်သီးတွေကိုဝိုင်းချက်တဲ့ဆက်ယုံဒါတို့အားလုံးထဲမှာကျွန်တော်တို့ညီကောင်မောင်နှမတွေအားလုံးညီလေးညီမလေးတွေဝတ်စုံလေးတွေနဲ့တောင်းတောင်းတင်းတင်းလုပ်ငန်းတွေလုပ်ပြီးတော့ပြည်ပကိုပစ္စည်းတွေပို့ပြီးကျွန်တော်ပတ်စံရှာမဲ့ခကြီးဖြစ်ရမှာတကယ်တော့ဘာလို့အမှမသိတော့တောက်တူမေရလွတ်ပြီးတော့မှကိုင်ရရောင်းရမလို့လို့စီးကရက်ရောင်းရမလို့လို့သူများကစတိုးဆိုင်ရှိမှတလ3000နဲ့မတ်တက်ရညောင်းတောက်တောက်ကြီးတလ6000နဲ့တွားရအဲ့ဒါမှမတတ်နိုင်တဲ့လူတွေကပြည်ပကိုထွက်ပြီးမလေးလို့ဘာလို့ထိုင်းလို့ထွက်ပြီးတော့မှကျွန်တော်တို့ကဘာပက်ပြီးတော့ကြောခံရတာကျွန်တော်တို့ဒီနေ့ခက်မှာအများဆုံးလေထိုင်းနိုင်ငံတနိုင်ငံထဲမှာရောက်နေတဲ့စည်ရင်းကိုအစိုးရထုတ်ပြန်တဲ့စည်ရင်းကိုမောင်းသားချုပ်တရင်းစာဖတ်တာကြောက်သွားတယ်သိန်း30တဲ့ထိုင်းနိုင်ငံထဲ3000ငါတို့နိုင်ငံတန်း60ရှိတာ3000ရောက်နေတယ်ကွာသူများကမတိုင်းချင်ပြီးလမ်းပြပြစ်ချထားတော့လေတို့ကငြင်းကြည့်နေရတယ်မမတွေကဓာတ်နဲ့ခိုးပြီးတတ်သွားတော့လေတိုင်းကြီးနေရကျွန်တော်တို့ကရိုက်မယ်ဆိုစောင့်တော့လေကျွန်တော်မတည်ရဲကျွန်တော်တို့လာခေါ်ပါတော့ကျွန်တော်ပြေလို့မဆိုတော့ခေါ်တယ်လင်းနေတယ်ကဲထိုင်းမာရင်အဲ့လိုရှိရဆိုတော့ကျွန်တော်တို့စွတ်စွတ်ပေါင်းခက်မှန်းထားတာဘယ်လိုရှိလဲဒီနေ့ကိုတို့တန်း60မှာကျွန်တော်တို့နိုင်ငံသားတွေအပြင်ထွက်ပြီးလုပ်နေကြတာ10တန်းလောက်ရှိတယ်အကုန်အပါအမေရိကန်အပါပေါ့အိုးတို့တွေကိုအိမ်ပူတော့အဖေနဲ့အမေကအိမ်ပူအောင်လုပ်တော့တားရည်သမီးတွေငင်းရရအိမ်တွေဆွေမျိုးအိမ်ထွက်ပြေးပြီးတော့ကျွန်တော်တို့သမီးတက်လို့ရှာစားတယ်လို့ပဲတို့တွေဒုက္ခရောက်ကြတာသိစင်းရတော့ကျွန်တော်တို့ဒါလေးကိုတွေးပြီလို့မောင်သားချူဝါအိမ်ခေါင်းစဉ်ပေးတာဆင်းရဲခြင်းလုပ်ခဲ့အောင်ကျွန်တော်သိစင်းရတော့ပါလေဝင်ဝင်သိမ့်နေသွားတယ်ကျွန်တော်တို့ဒါအားလုံးသိပြီးသားဘာကြောင့်အဲ့လိုဖြစ်သွားလဲဆိုတော့အဖေချုပ်တဲ့အခါကျတော့ဒေါက်တာအောင်ထွန်းတက်တို့လိုပုဂ္ဂိုလ်တွေကမလေးအဖေချုပ်ပြီးသားပါဗျာမောင်သားချူလိုအနုညာတကောင်ကတုတ်ဆရာမလို့ပါဘူးတဘာဝတရားစာတများကိုအာကိုလွန်ပြီးတော့လူငယ်လူငယ်များရဲ့ပညာရေးကိုကျွန်တော်တို့ဖြစ်တယ်လို့လုပ်ခဲ့တော့ကြောင့်ကျွန်တော်ဆင်းသွားတယ်ခက်ညံ့ညံ့မိဘတွေလိုပေါ့တမီးရဲ့ကြောင်းတက်မေဆန်းမှာလည်းမင်းတို့ခြံထဲမှာမှန်လာသေးတယ်ဒီကခူးယောင်စာမလေးတသက်မကုန်ပါဘူးလို့တားရဲ့ဘာလို့ကြောင်းတက်မှာလဲမင်းတို့ခြံထဲမှာရေခင်းရှိတာငါးဖန်းရောက်မှာပေါ့တားရဲ့အုံးမရအုံးသေးတယ်တက်ရောက်စာမှာပေါ့ဖေတားကလည်းမပူနဲ့ကြောင်းတက်စာမလို့ဘူးတားကလည်းခုနကကနန်းလေးတွေဖန်းရောက်မှာပေါ့ခုနကမရှိလေးတွေဖန်းအောင်တာပေါ့ခုနခြံတော့မှတွေးရင်ပရဏလေးတွေပါလေရတယ်ပြတော့တာရအဲ့ဒါလေးရတ်တက်တယ်မတော်တွေးအောင်တာပေါ့လုတ်တယ်လို့ပဲကျွန်တော်တိုင်းပြည်ပြည်သားများအပေါ်မှာတင်ရန်ဇာတတွေပေါ်တယ်ပေါ်တယ်နဲ့လှုပ်ပြီးတော့မှလူငယ်လူရွယ်များကိုကောင်းမွန်သောပညာရေးမပေးသောကြောင့်ကျွန်တော်တို့ဟာကိုယ်နိုင်ငံထဲမှာရှိတဲ့တင်ရန်ဇာတကိုအရှင်းလက်လက်ရောင်းစားရတဲ့နိုင်ငံဖြစ်သွားတယ်မိုးကုတ်ကပရဏများတွေတွေးအောင်နေခုတော့ကုန်ပေါ့ဖခင်ကကြောက်စိမ့်နေတွေးအောင်နေခုတော့တဖြည်းဖြည်းခံလာပြီပေါ့မိုးကုတ်မှာကျွန်တော်ပြောလိုက်မယ်စကားရှိမှကြောက်လို့ကျွန်တော်ချုပ်ပြောနေတာမိုးကုတ်မျိုးကိုသွားဟောတော့ကျွန်တော်ကိုဖက်ပြီးတော့မိုးကုတ်ကညီလေးတွေကငိုကြတယ်မိုးကုတ်မျိုးမှာလူဦးရေ38000ရှိတယ်အမှန်စင်းစရာအမှန်နော်မိုးကုတ်မျိုးမှာလူဦးရေ38000ရှိတယ်ဆရာဦးသာချူအခုကျွန်တော်တို့တကားတွေပေးထားတဲ့အိမ်ကြီးအများကြီးပဲလူတဝက်ကျော် 9000 လောက်ကျွန်တော်တို့နိုင်ငံမျိုးမှာမရှိတော့ဘူးလေဟာညီလို့ဘာဖြစ်တာလဲကွာဆရာအကုန်လုံးအပြင်လှုပ်ချက်လုပ်ရတယ်မန္တလေးမှာဇပွဲတို့ကောင်မလေးတွေမေပြုတ်မှာဇပွဲတို့ရန်ကုန်မှာကုမ္ပဏီဝန်ထမ်းယောက်ျားလေးတွေကမလေးထွက်တချို့တွေကမြကြီးနဲ့တက်ပြီးတော့ကြောက်စိမ့်သွားတူရွှေသွားတူရမယ့်နေရာလေးတွေကအဲ့သားသမီးတွေကပတ်စံပြန်ဖို့လေအမေသမီးပတ်စံပို့လိုက်ပါတယ်ရှင်မန္တလေးကနေပြီးတော့ရောပတ်စံ4000တလောက်အမေသားပို့လိုက်ပါတယ်ခင်ဗျာ5000အဲ့ဒီပို့တဲ့ပတ်စံနဲ့မိုးကုတ်မျိုးကြီးကျင်းလဲနေတာဆရာမိုးကုတ်မျိုးမှာဗရမများတူလို့မရတာကြာပြီကြီးရကျွန်တော်ချက်ချားသွားတယ်တိလားတရားဇာတ်ဆိုတာအများနဲ့မရပါလားတနည်းကုံပါလားညီကုံတယ်လေတနည်းအဲ့တော့ကျွန်တော်တနည်းကုံမဲ့ဟာတွေကိုကျွန်တော်တို့ကသာဝရထင်ပြီးတော့မှရင်းနှံတွေထွက်နေတာပဲရောင်းစားတာပေါ့။ဓာတ်ငွေတွေထွက်နေတာပဲရောင်းစားတာပေါ့။ကြောက်စိမ့်တွေထွက်နေတာပဲရောင်းစားတာပေါ့။ဗမာပြည်နယ်ပြည်မှာငားတွေကနန်းတွေမရှိနေပစုံတွေရှိတာပဲရောင်းစားတာပေါ့ဖမ်းပြီးတော့။ဖုန်ကြီးကြောင်တွေမှာတောက်တဲ့ကြီးတွေရှိတာပေါ့ရောင်းစားတာပေါ့။ဘုံဘုံတောက်တဲ့ပါမလေးအောင်တော့ကျွန်တော်ဆင်းဆင်းသွားတော့တောက်တဲ့တကောင်ကိုတရုတ်ပြည်ကပေးနေတာ15သိန်း30အကိုတို့အကောင်ကြီးရင်သိန်း30နော်။30သားလောက်အကောင်ဆိုရင်15သိန်းလောက်ရတယ်ဗျာ။မွေးကောင်ကို900ပြီးတယ်ဒီနေ့နော်ဒီသတင်းစာမှာပါလာတယ်နော်မင်းမျိုးကနေပြီးတက်သွားတာမူဆယ်တက်တဲ့မော်တော်ကားကိုဖမ်းဆစ်တာတက်တာနေထဲမှာမွေးပွေးမွေးဟောက်မွေးမျိုးစုံ900တရုတ်ကဝယ်လာတဲ့သူကဟာ
ကျွန်တော်ဒီတရင်ဖန်ကျန်နေတယ်လားအကုန်လုံးကျွန်တော်တို့ကကိုယ့်မြေကိုယ့်ရထွက်တဲ့ကနန်းကိုဖန်ရောင်ဝေဖန်ရောင်ငရှစ်ဖန်ရောင်တောက်တဲ့ဖန်ရောင်တစ်ပင်လှဲရောင်ကြောက်စိမ့်တူရောင်ကနန်းနဲ့ရောင်လက်တွေဖန်ရောင်ကျွန်တော်တို့ဟာအဲ့လိုနီးနေတိုက်ပြီးကိုအသက်ဆင်းဆင်းဆင်းတန်းတန်းနဲ့တဖြည်းဖြည်းတဖြည်းဖြည်းခန်းချောက်စားပြလာတဲ့အချိန်မှာစီးပွားရေးကျဆင်းလာတဲ့အခါမှာကိုယ့်နိုင်ငံသားလေးလေးရဲ့ပညာရေးပြန်ကြည့်တော့မော်တော်ကားလုတ်တတ်သူမရှိကွန်ပျူတာလုတ်တတ်သူမရှိအသက်ထုတ်ခုကောင်းကောင်းမရှိနှလုံးအထုတ်ခုကောင်းကောင်းမရှိယူပဗေဒကောင်းကောင်းတက်သူမရှိသူနာပြုဆီယာမကောင်းကောင်းလုပ်တဲ့ nest မရှိဒီမှာစင်ကာပူက nest ကကျွန်တော်တက်ပူကောင်းနေဒါကိုကျွန်တော်ပြောနေတာတကြားကောင်းကောင်းထုတ်တဲ့သူမရှိငံပြာရီမကောင်းကောင်းလုပ်တဲ့သူမရှိထိုင်းကဝင်လာတဲ့ငံပြာရီအချိုပလင်းကိုကျွန်တော်နိုင်အောင်မလုပ်နိုင်ဘူးလက်ကပါကိုခဏထားလိုက်ဦးဝမ်ရဲကောင်းကောင်းချက်တဲ့သူမရှိစပစ်သီးတွေကျွန်တော်တို့ပေါ်ပါလျင်းနေမမှန်းသီးတွေပေါ်ပါလျင်းနေမစင်းသားကြီးကိုကျွန်တော်တို့မင်းမျိုးမှာဝိုင်းနေလို့ရှိတာပေါ့သို့တော့ပြင်သစ်ကဝယ်ဝင်နေအောင်ကျွန်တော်ကမချက်နိုင်ပညာမရှိတော့အားလုံးပညာချွတ်တဲ့သွားတဲ့အတွက်တိုင်းပြည်တဖြည်းဖြည်းဒေါင်းသွားတယ်လို့ဒီကတတ်ဖတ်ကြတယ်ကျွန်တော်တို့တောက်ချစင်းသွားတာဆက်ပြောလိုက်ဦးမယ်တိုင်းပြည်ဒီလူသားများအဲ့ဒါနဲ့ပြီးသလားကျွန်တော်နိုင်ငံကိုယ်ကြီးပြောသွားပြီကျွန်တော်တို့ကငွေကြေးဆင်းရဲုံနဲ့ကျွန်တော်တို့ပြီးပြီလားသူပြောတဲ့လူတွေရဲ့ mindset ခေါ်တဲ့စိတ်နေစိတ်ထားတွေကကြတော့ကျွန်တော်စိတ်မဆိုးနဲ့ကျွန်တော်ရင်းရင်းပြောမယ်နော်ဗမာတွေတော့စိတ်သက်စွတ်ပြတ်သွားတာရှိသေးလားကဘာဘူးကကျွန်တော်တို့ဘယ်လိုတတ်မှတ်တာလဲတဲ့ဆန်နေတာတာလောက်လူတွေစုနေတဲ့နိုင်ငံဆိုတော့မောင်တာချုပ်ဗမာနော်အခုဗုဒ္ဓဘာသာဖေရကျွန်တော်ရင်ဖွင့်မရဘူးကျွန်တော်မနာဘူးအဲ့ဒါကိုတကယ်လည်းပုတ်တယ်2011ခုနှစ်မှာဂျပန်မှာငရေလှုပ်တယ်အလုံးသိတယ်အခုလိုသိတယ်နော်2011ခုနှစ်မှာဂျပန်မှာငရေလှုပ်တာမှတ်မိသေးလားဂျပန်နိုင်ငံငရေသိတယ်ဆိုမှတ်မိသေးရလားကဘာပေါ်မှာနံပါတ်4ပြင်းထန်တာကဂျပန်မှာနံပါတ်1ဘလောက်ပြင်းထန်တယ်မစ္စတာစကေ9မီရိုညီတို့တရင်သာဖဲသိပါလေမကြသေးပါဘူးကကျွန်တော်ဆက်တည်း3နှစ်ပဲကြာပါသေးတယ်ညီတို့ရေဂျပန်ပင်လယ်ပြင်ကြီးဟာဆူနာမီလိုက်နေကြီးတဲ့အတွက်ညီကြီးတွေကအောက်ကိုနှိမ့်ကြသွားတာ2ပေကျွံ့ကြသွားတာကြည်ပင်လယ်လှိုင်းကြီးတွေကပေ90လောက်တက်ပြီးလှိုင်းရဲ့လိုက်ရိုက်တယ်ဂျပန်ကန်ကန်းနေကန်းကြီးတွေဂျပန်နိုင်ငံမှာသူတို့တုံးတဲ့လျှက်စစ်တုံးတဲ့အနည်းမျိုးဓာတ်ပေါင်းပုံကြီး6ဖို့ရှိတယ်လေးဖို့ပောက်ထွက်သွားတယ်ကဲအားလုံးတရင်သာပြဖတ်လိုက်အားလုံးနှစ်ဖို့ပဲကျန်တယ်အကုန်လုံးမိတွေပြက်လူတွေပေရေတွေကြီးအကျောက်ဆရာအကောင်းဆုံးမြင်ပဲလေဂျပန်မှာလေညီလာမျိုးတို့ပြောတဲ့ဆိုလေတယ်လီဗီရှင်းကညကြတော့ဗာပြလေရန်ကုန်မြို့မှာမောင်သားချူတီဗီကြည့်တယ်စတိုးဆိုင်ရှင်းမှာဂျပန်နေတန်းစီရက်နေတယ်ယောက်ျားတွေမိန်းမတွေယောက်ျားတွေရောမိန်းမတွေရောတန်းစီရက်နေတာစတိုးဆိုင်ရှင်းမှာဆန်လေးစီလေးဝယ်ဖို့ကျွန်တော်တို့ဆန်လေးစီလေးပေါ့ဗျာအဲကလေးစားဖို့မိရပြက်နေပြီချက်ချက်ဆရာမရှိတော့ဘူးလျှက်စက်ကအောက်သွားပြီကျွန်တော်တီဗီကြည့်နေတယ်သိလားစတိုးဆိုင်ရှင်းမှာဈေးရောက်တဲ့မိန်းမကြီးကဆက်ကူကပြားလေးကိုအဲဆိုင်ရှင်းမှာချိန်ထားတယ်ဒုတ်လေးနဲ့ညှက်ပြီးတော့တန်ချောင်းလေးနဲ့ပေါ့လူတွေကတန်းစီနေတယ်နှင်းနေရကြလို့ယောက်ျားမိန်းမစာလေးကိုဖတ်လိုက်တာနဲ့မောင်သားချုံမြည့်ဝဲပြီတယ်ငါတို့တိရစ္ဆာန်ဆိုတာမှန်သွားပြီဘာရေးထားတယ်လဲနိုင်ငံတော်ဘေးအန္တရာယ်ကြောက်ရွံ့နေသောကာလဖြစ်ပါသောကြောင့်ဤဆိုင်ကျင်းတွင်ရှိသောပစ္စည်းများအားလုံးကိုယမန်နေ့ကဈေးများအတိုင်းရောင်းချပေးနေပါသည်ကျွန်တော်ဧကန်ထဲမှာကြီးရင်တန်းလာတယ်တောက်တောက်ခေါက်ပြီဖြည်းဖြည်းလေးကျွန်တော်မာရုနိုင်ငံကွာကွာလိုက်တာလူတွေဒုက္ခရောက်နေတဲ့အချိန်မှာစတိုးဆိုင်ရကတ်ထားတယ်နော်နိုင်ငံတော်ဘေးရန်တွေကြောက်ရောက်နေသောကာလဖြစ်ပါတော့ကြောင့်ဤဆိုင်ဒဲရှိပစ္စည်းများအလုံးယမန်နေ့ကဈေးများအတိုင်းရောင်းချပေးနေသည်နာဂစ်ဖြစ်တော့ကမြောက်ကလာပမှာမိတွေပြက်လို့တလတ်လောက်ကြာတယ်တီဗီလုံးကြည့်လို့မရဘူးအိမ်မှာစားစရာမရှိဘူးကျွန်တော်သွားတယ်စတိုးဆိုင်ရှိဆန်သွားဝယ်တာအမှဆန်ဘယ်လိုရောင်းလဲပေါ့လေးစားတင်ရောင်းနေဗမာစိတ်စိတ်တတ်ပေါ့ဒုက္ခရောက်တဲ့အချိန်မှာတဖြည်းဖြည်းကျန်မယ်တမီးကြိုက်ချက်လိုက်စမ်းတပြီ900ကို2000နဲ့ရောင်းတော့ကျွန်တော်တို့ဝယ်ရတယ်စားစရာမရှိလို့ဖျောင်းနိုင်တဲ့တိုင်းဘယ်လောက်လဲပုံမှန်ဈေးကတိုင်းကိုတရားထားနာခိဖြစ်တော့ကျွန်တော်တို့မြောက်ကလာပဆိုင်နေအားလုံးတိုင်းကို900လောက်နဲ့ရောင်းနေမောင်မောင်မဲမဲကြီးတုံးတလားလောက်မိပြနေတာကိုမှတ်မိနေတယ်မှာလေရန်ကုန်မှာတလားလောက်မိပြနေတာကိုယ့်ရင်မှန်မှန်ကြောက်တော့ဝယ်ရတယ်ရန်ကုန်မြို့လေပေါ်မှာရေတွေကြီးပြီမိုးတွေရွာပြီဖုန်တိုင်းတွေတိုက်ပြီမြောက်ကလာပောက်ကိုပြည့်တဲ့ကားတွေကပုံမှန်တော့200လူတွေဒုက္ခရောက်နေပြီကွာဒီနေ့ငါတို့400နဲ့ဆွဲမယ်မဲအခုလို့ကျွန်တော်ပြောတာလွန်သလားကျွန်တော်တို့ကဒုက္ခရောက်နေတဲ့အချိန်မှာပုံမှန်ရှိမှတဲ့အစားကျွန်တော်ပေါက်တာလေဒီလိုအချိန်မှာစီးပွားရှာကြတာပေါ့ကွာဒါကိုကျွန်တော်ပြောနေတာဂျပန်နိုင်ငံသားတွေကသူတို့စတိုးဆိုင်နေရှိမှဆိုင်းမှုလေးချိန်ကြတယ်နိုင်ငံတော်ဘေးရန်တွေကြောက်ရောက်နေတော့ကာလဖြစ်ပါတော့ကြောက်ဤဆိုင်ပစ္စည်းများအလုံးယမန်နေ့ကဈေးများအတိုင်းရောင်းချပေးသည်ကျွန်တော်ဒါကိုပြောတာ
ငါတို့ကိုကဘာကြီးကနှကောင်းရှုံတာကိုကိုကြီးပြောသွားတယ်လို့ကျွန်တော်တို့စိတ်သက်ပြီးပြည့်စည်ဆိုတာအမှန်ပဲသူကငါတို့ကဒုက္ခရောက်တဲ့အချိန်မှာပုံမှန်ရောင်းရင်တော့တော်လှပြီးရှော့ရောင်းရင်တော့ချီးကျူးစရာပေါ့တို့ကပုံမှန်မရောင်းတဲ့အပြင်လေးငါးစားတင်ပြီးတော့ညစ်ရင်လည်းတောကရောက်နေတဲ့ဗမာပမာကြီးတို့ကအပြက်ကြိုက်ပဲဒီနေ့တပီးတိုင်းထားလိုက်ကြတော့အလေးကြီးလှုပ်တဲ့လက်ပတ်တာမှလည်းလှုပ်တာပဲမှုန်နှိမ့်ပြီးတဲ့ခါကျတော့ဈေးစင်အလုံးဈေးစင်ပြလိုက်တာသူကရှိဝင်မရှိဝင်နေမင်းငါပဲကျွန်တော်တို့အလုံးညစ်ပေါက်ကြီးနေတယ်ဝယ်စားကြရတယ်လှုပ်ရလေချင်းကွာမနေ့ကကမှတပီးမှတစ်ထောင်မိုးရီပါပြီးပုံနေနေကြိုက်တာနောက်နေ့3000နဲ့ရောင်းနေတပီးကိုငတ်မှာကြောက်တော့ဝယ်ကြစို့တပီးရေတို့တွေတို့ဝယ်စားကြစို့လုတ်ကျွန်တော်လုတ်ကြတာကျွန်တော်လုတ်တာပဲတို့တိုက်သူပြည်သားတွေကွာဒါတွေဆင်းရဲသွားတာလေကိုကိုကြီးပြောတယ်လို့စိတ်နေစိတ်ထားတွေပါဆင်းရဲသွားတယ်ကျွန်တော်တို့ဆင်းရဲသွားတယ်ဂျပန်နိုင်ငံမှာပြန်ဆက်လိုက်မယ်ကျွန်တော်ဈေးဆိုင်မှာအဲ့လိုရေးထားတယ်နောက်ကဈေးဝယ်တဲ့ယောက်ျားမိန်းမတန်းစီဝယ်တယ်ဘယ်လိုဝယ်ကြတယ်လဲအမတို့တီဗီကြည့်တွေ့မှာပါကျွန်တော်ပြောတာအဝေးမှတ်ပါဘူး2017ကဲ3နှစ်ပဲကြာသေးတယ်ဂျာမာမိမကြီးတန်းစီနေတာသူတို့နိုင်ငံများကြီးတန်းစီပြီးပြည်ဈေးဝယ်တယ်ကျွန်တော်တို့လူရဲမဝယ်ဘူးလာရက်တယ်အန်ဒီဘာကြီးမှလည်းဂျပန်မှာစကပြန်နဲ့အောက်ကစာဆန်းထုတ်ပြီးတယ်ပေါမော့ဘရက်ပေါမော့ကြီးမှာဘယ်နှလုံးလဲအိတ်ထဲကပတ်စံတွေဂျပန်ပတ်စံရမ်းငွေတွေဆွဲထုတ်လိုက်တော့ထပ်လိုက်သူတို့မျက်နှာကျွန်တော်တေချာကြည့်နေတယ်ဒိုက်ဥသူဒိုက်ဥသားများကျွန်တော်ပြောပြပေးရသည်အသေးစိတ်ဈေးဝယ်တဲ့မိမမျက်နှာကျွန်တော်တေချာကြည့်နေတယ်တွေ့သွားတယ်နောက်ကတန်းစီနေတဲ့လူတွေလှည့်ကြည့်တယ်ဗျစိတ်နေစိတ်ချဖွံ့ဖြိုးတိုးတက်ချမ်းသာပြီးသားနိုင်ငံကလူတွေရဲ့စိတ်ပဲတွေ့လားရဲကလုတ်ခိုင်းတာမဟုတ်ဘူးစစ်သားကတနက်နေ့ချင်းပြလုတ်ခိုင်းတော့သူ့အသိစိတ်တယ်လက်ထောက်ပစရည်ပြည့်နေငါကလေးတွေနောက်တပတ်စာလောက်လုံလုံလောက်လောက်စားရအောင်ပုံပုံလေးအလုံး20လောက်ဝယ်ထည့်ကောင်းမလားမိဘများစဉ်းစားမှပဲလားပုံမှန်တော့သို့တော့သူဝယ်ဖို့လုပ်ပြီးဘယ်လိုဖြစ်သွားလဲတက်သွားတယ်နော်ပြန်လှည့်တော့ဓမ္မတွေနင်းနေတယ်အစ်ဂျပန်မကြီးဘိုးဘီအေးမိမကြီးကငိုရင်းတန်းလန်းနဲ့ပတ်စံပြည့်ရဲချမ်းသာပြီးတော့မှဘယ်နှလုံးဝယ်တယ်လဲသမီးတို့ညီတို့ MRT ဖို့ကပြတာပါဟာထိုးစမ်းဖို့ပါဘူးเนาะဆက်လောင်းကပြတာအန်ဒီဘယ်နှလုံးလဲငိုင်းသွားတယ်ပြီလားနောက်တစ်ယောက်ဆက်တယ်ယောက်ျားကြီးတက်လာတယ်အန်ကေဘာကြီးမှလဲ bread ကန်နေဖျောင်းနေတယ်ပေါင်းနေယူမှာပေါင်းမှုဘယ်နှလုံးလဲယောက်ျားကြီးလည်းအဲ့တိုင်းပဲเนาะတွေ့သွားတယ်မျက်နှာတော်တော်မကောင်းတော့ဘူးသမီးတို့လူတိုင်းလူတိုင်းရှေ့ကိုတက်လာတဲ့လူတိုင်းရဲ့လက်တွေအဲ့ဒီတချောင်းမထောင်ဘူးငါတို့ရှေ့ရလူတွေကကို့မိသားစုလုံလုံလောက်လောက်စားဖို့15လုံးအလုံး20ဖျောင်းနေ5တုပ်ရှေ့တော့ဝယ်သွားခဲ့ရင်နောက်မှတန်းစီနေတဲ့လူတွေမရရင်မလုပ်ကြဘူးလေဒီနေ့ကလေးတွေငတ်ကြမှာပေါ့အိမ်ထဲမှာဖော်ဖော်မဲမဲကြီးတဲ့နေရာမှာပေါ့ငါတို့ဒီနေ့တလုံးရရင်ဒီကလေးတွေဒီညစားလို့ရပြီ။နောက်နေ့ပြဿနာနောက်နေ့ရှင်းမယ်။ငါတို့အရှိတ၄၅၆ဟောကရှိတဲ့ငါတွေအကုန်ဝယ်သွားတော့နောက်ကဒုနိုင်ငံသားတွေဘယ်လိုဝယ်စားကြမလဲ။ဘယ်ဟောင်းလို့လည်းနေရမှာပေါ့။အဲ့ဒါကိုတယ်လီဗီရှင်းကပြတဲ့အချိန်မှာဒိုင်ဦးသူဒိုင်ဦးသားများတယ်လီဗီရှင်းကပြရင်လည်းဘာလှမ်းပြတယ်လဲ။အဲ့ဒီ TV ကပြနေတဲ့ဂျပန်နိုင်ငံဒုက္ခရောက်တာကိုပြနေတဲ့ TV ကိုတကဘာလုံးကထိုင်ကြည့်နေတယ်အိမ်ထဲမှာ။အမေရိကန်တွေကြည့်နေတာ။အဲဈေးဝယ်တော့ပြနေတာ။ဆိုဗီယက်တွေကြည့်ရုရှားတွေကြည့်နေတယ်တရုတ်တွေကြည့်နေတယ်တောင်ကိုရီးယားတို့မုန်းတဲ့ကောင်တွေပေါ့တောင်ကိုရီးယားတို့ကကြည့်ညာကြည့်ရတန်းလည်းအဲ့ဒီလူတွေဘာဖြစ်ကုန်ညာလဲဂျပန်တွေအဲ့လိုဈေးဝယ်တာကိုတွေ့နေတယ်တောင်ကိုရီးယားနိုင်ငံသားတွေမိသားစု၄ယောက်လောက်အိမ်မှာကြည့်ရင်တန်းလည်းတီဗီကြည့်ရင်တန်းလည်းနော်ကလေးတွေရောမိဘတွေရောတီဗီရှင်းမှာမတ်တက်ထားရတယ်သူတို့နိုင်ငံမှာအလေးပြုတယ်နော်ငွေရင်တန်းလည်းတနာသွားဂျပန်တွေရဲ့စိတ်ဓာတ်ကိုတနာသွားတာတရုတ်တွေကြည့်ရင်တန်းလည်းဟာအော်ပတ်စံနေအထက်လိုက်ရှိပါလဲမဝယ်ကြဘူးတော့အဲ့ဒါကိုကြည့်ပြီးတကဘာလုံးကလူတွေကတီဗီကြည့်နေလူတွေအားလုံးကမတ်တက်ရက်ပြီးတော့မှဂျပန်မှာဖြစ်နေတာကိုပြတာကိုကြည့်ရင်တန်းလန်းနေအကုန်လေးထပ်ပြူတယ်ငွေရင်းတန်းလန်းနေလေးစားပါလေခင်ဗျားတို့တိုင်းပြည်သားတွေ citizenship ပေါ့ဗျာနိုင်ငံသားများရဲ့စိတ်နဲ့စိတ်ထားကိုလေးစားလို့မောင်တာချိုကြည့်ရင်တန်းလန်းနေတခုဆုံးဖြတ်တယ်ဗါလည်းသိလားဒီကောင်လေးနိုင်ငံပတ်စံတခုလည်းချမ်းသာတာမဟုတ်ဘူးဂျပန်တစ်နိုင်ငံလေ
ချမ်းသာလို့တမလာကြီးဦးသိန်းစိန်ကိုပတ်စံအပြုလောင်လျှော်ပေးသေးတာငွေချမ်းသာပြီးသားကျွန်တော်ဆုံးဖြတ်တာပါဆုံးဖြတ်တယ်သိလားဒီကောင်းနေပတ်စံတခုလည်းချမ်းသာလာမဟုတ်ဘူးဘာပါချမ်းသာနေတာလဲ mindset စမတ်ကြလိုက်တဲ့တိုင်းပြည်သားတွေတို့အစိုးရကတို့တနိုင်ငံလုံးမှာလူတို့တရက်လုံးအဲ့ဒီလိုစိတ်မျိုးတွေဖြစ်နေရောဘယ်လိုဝေးထားတာလဲဘယ်လိုပြည့်ပြည့်ထားတာလဲဘယ်လို training မောင်းထားတာလဲကျွန်တော်မသိဘူးအဲ့ဒါကိုတတိုင်းပြည်လုံးမိုက်ပါတယ်ကွာရောက်နေမိမကလည်းနိုင်ငံတော်ဒုက္ခရောက်တော့အချိန်ဖြစ်ပြီးရင်ယမန်နေ့ကဈေးများတဲ့ရောက်နေပြီလူတွေကလည်းပတ်သက်ရှိရတာနဲ့မဝဲဘူးကျွန်တော်အိမ်မကြီးနဲ့တက်စီသွားတယ်လူကြီးတွေမလမကမှကလေးတွေသမီးတို့တိတ်ပြင်းထန်နေတော့ဂျပန်ဝင်ရင်တော့ Richard Skin 9အကြီးကြီးလှုပ်တာကပ္ပိုင်းစောင်းသွားတယ်တင်းစာဖတ်ကြည့်အောင်ဒီမှာဒီမှာဆရာဆရာမလေးပါမထင်တော့နော်အဲ့ဒီတဲ့တော့ဂျပန်ကရင်လှုပ်တာဒုနိုင်ငံ37ဒီဂရီနှမနှမစောင်းတယ်ကပ္ပာစောင်းသွားတယ်ကြီးတို့ရဲ့တားခါသွားတာလူတွေကလေးလေးတွေကတန်းစီနေတယ်ဟင်တာမျိုးစပွဲလေးနဲ့ဂျပန်ကြီးကမုန်နေဝေးနေတယ်ကလေးတွေကြတော့မုန်ဝေးတာလကားလာပြီးလေးမြန်နေကလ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 ဟိုက်စကီးပေါ်ဗျာဒါစိတ်ကြီးက UN United Nation ကပ္ပာကုလသမဂ္ဂအဖွဲ့အစည်းကလာကူနဲ့လေးမြန်နေမုံနေစောင်းနေဘာညာလိုက်ဝေးတဲ့ကောင်လေးပေါ့ဗျာချန်တော်နေပေါ့ဗျာအထည်လေးပေါ့ဟာလားဒါလေးပေါ့ကလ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 နှစ်တည်ကြတော့ဝဲနေတာဟိုနောက်မှာလေးမြန်သုံးကြီးရထားတယ်စက်သားတွေရက်ကြည့်နေတာအမေရိကန်စက်သားတွေကလေးလေးတွေတန်းစီနေတာဂျပန်အဖိုးကြီးကကျွန်တော်ထင်တယ်65လောက်ရှိမယ်မိုးစိမ်မွေးတွေဖြူးလို့နင်းနေရကြလို့ဂျပန်ကရေခဲတဲ့နိုင်ငံနင်းရအဖတ်လိုက်ကြလားဒီမှာတွေကတ်နေတာအများကြီးပဲငိုရင်းနဲ့ကလေးတွေမုံနေဝေးနေတာဖိုးကြီးကယောဝေဖာနှစ်ခုယောဒါချောကလက်သားလေးဒါရေသန့်ဘူးလေးဒါချိုချင်ဆွိယောသွားတယောက်အဲလူဝေတဲ့လူကြီးပေါ့ကလေးလေးတွေတန်းစီတန်းလန်းနေအကုန်လုံးငိုနေတာယောပြီးတယောက်ရှိတယ်ကျွန်တော်အဲ့ဒါကြည့်ပြီးတော့နောက်ဆုံးကလေးလေးကျွန်တော်သဘောကျတယ်သုံးနှစ်လောက်ပဲရှိမယ်နှစ်တည်ကြလို့ငိုနေတာများဒီကိုတုတ်လိုက်လူကြီးမဟုတ်တော့တတ်တရရမတုတ်တယ်ဘူးညိုဆွဲချလိုက်ခါလိုက်ပြန်ကြလာလေနှင်းကြတော့တုတ်လိုက်ငွေရင်တက်လက်နဲ့လုပ်နေတာစိတ်မရှိဘူးစိတ်မရှိဘူးစိတ်ပြင်းနှစ်ချက်ပဲလေးနေငိုလိုက်တာရှိုက်တန်ကြားနေရတယ်တယ်လီဗီရှင်းလည်းကောင်းလိုက်တာနော်အတန်ဖန်းတဲ့စက်တွေတအားကောင်းနေတော့ကြီးတော့အတန်လေးရကလေးငွေတဲ့အတန်လေးရနှစ်ချက်တော့နေငိုနေတာနောက်ဆုံးသူကစစ်သား3ယောက်ကတွေ့တော့စိတ်ဝင်စားသွားတယ်စိတ်ကူချေတယ်ကလေးနားလျှောက်လာတာနောက်ဆုံးကလေးလေးကိုလက်ကိုကောက်ကောက်လက်နဲ့ခေါင်းလေးကိုပုတ်တယ်လှက်ကြည့်တယ်မျက်လုံးမောင်သားချိုတိတ်ကြိုက်တာပဲဝမ်းလဲမဝမ်းတာဝမ်းလဲမဝမ်းနဲ့သုံးသက်တဲ့မျက်လုံးနဲ့ကြည့်တာတွေ့တွေ့ကြီးတပည့်တို့ဝင်းနဲ့ကြည့်တာဘယ်လူကြီးလဲပေါ့စစ်သားကပြုံးပြတယ်ပြန်မကြည့်ဘူးဒီတိုင်းကြီးပဲစစ်သားမျက်နှာပုတ်ကုတ်ကိုတတ်ပြီးတော့ဗာမေးတယ်တမီးတို့တယ်လီဗီရှင်းမှာစစ်သားမေးတဲ့မေးခွန်း၃လေးခု Your father ဖြစ်ဖြစ်ရောမလမကမှာကားတန်နေကြားနေရတယ်ဘူရိုဇာရီနဲ့အိမ်ကြီးဖြိုးနေတာအပြိုလေးဖဲ့တာပေါ့ဂလုံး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 ကျွီးဂလုံးဂလုံးဟောရေလုံနေရတယ်သူအလောင်းနေထဲပါလုံနေရတာအတန်နေကြနေရတယ် your father မင်းဖြစ်ပြီဟောဟာသုံးရက်လောက်ထမင်းကနေတဲ့ကလေးတွေတွေ့ပြီမင်းစသားနေနေသတိလို့သူအကူကြီးလာတာနှောင်းနေမှလာတာချက်ချင်းမလာဘူးပြစ်စစ်ဆူလာပါညာနဲ့ပေါ့လည်းကြာသွားတာပေါ့Spice are needy. Your father, be pity you. Nyanna piyat wale. Ha. Alaba talaba la mira. Kalili ne dukha dene na dwee bi. Piyat na vese. Sita. Mika sita. Yaji ni bi. Koi ni ne li. Ha. Sambi re. Mother. Mimi yo re. Inyo kai ke kriya. ကျွန်တော်လေးမျက်ရည်ဝဲလိုက်တာအဲ့ဒီကမိသားစုကြည့်တော့ကျွန်တော်မိသားစုကတော့ငိုတာပဲဗျာ
မိမတွေကမိုးမှာပေါ့ကျွန်တော်ကြီးရင်တက်လိုက်နဲ့အာစိတ်ညစ်စရာတရားဓာကြီးပြနေပြန်ပြီကျွန်တော်တကယ်ပြတ်တာဒါမျိုးတွေကျွန်တော်မကြည့်ချင်ဘူးကျွန်တော်တကယ်မကြည့်ချင်ဘူးကျွန်တော်စိတ်ဆက်ကွာဖိတ်ကြပြီးဘုန်းနေရကဲအမေမေးတာမဖြစ်တော့ဘူးသိပြီသိနေတယ်ဘာမှတော့မသိဘူးပေါ့ဗျာတည်တာလားပျောက်တာလားကျွန်တော်လည်းမသိဘူးလေဒါတော့ you are mother ဟာရန်ကုန်မြို့တစ်မြို့လုံးတိတ်ဆိတ်သွားတယ်ညတီဗီကြီးကလည်းနေလားကျန်တဲ့၃နှစ်ကပဲလားဒီမှာဆက်မိတာ your brother and sister ကိုကိုရုမမတို့ဟောတယ်ဟာဒုက္ခတွေအဲ့ဒီကြမှာဆက်သားတုတ်ကိုသူပြန်ကြည့်တော့ကိုအင်းကြီးကြီးပဲလောင်းကုန်ကြီးဟာဒီကလေးချမ်းနေတာတနာပါလေငါမင်းပြီတာတကယ်လူသွားမင်းပြီလေအမေလည်းမင်းမရအဖေလည်းမင်းမရအကူအမလည်းမင်းမရချမ်းလည်းချမ်းနေတာချင်းတုံးနေတာပဲအနည်းနဲ့ပါပါလေးနဲ့အိမ်မှာပြုတ်လို့ထင်တယ်ကလေးလေးကတဲတော့သူမရှိတာပေါ့ဒီအင်းကြီးငါပေးမင်းတော်တော့မတော်ဘူးမြစ်တာချွေရီလူတွေကလုံတတ်ကြတယ်ကလေးလေးနဲ့အေးရင်ဒီဒီတိုက်မြေကြီးမှာဒီဒီတိုက်နေမှာပေါ့တိုက်တိုက်မှာတိုက်တိုက်ညွှင်ပြီးရောဆိုပြီးတော့ချွတ်ပြီးတော့မှဂျပန်လိုမပြောတတ်တော့လက်ဟန်ချီရန်နဲ့ပြောတာမင်းနဲ့ချမ်းနေတယ်မလားတဲ့တွေ့ကြည့်နေလေ၃ရက်လောက်ဒုက္ခရောက်နေတဲ့ကလေးထုံးနေပြီထူပြီးလဲဝမ်းမတာတော့ဘူးထူပြီးလဲဝမ်းမနေတော့ဘူးဒါထုံးနေပြီဆိုသဘောပဲဘာစက်ကတော့မပြောဘူးပေါ့ဒီကကြည့်နေတာမင်းချမ်းနေတယ်ဦးအေးနေဦးပေးမယ်ပေါ့ယူမလည်းမပြောဘူးနော်မပြောဘူးဒီတိုင်းကြည့်နေတာခမသဘောခြုံပေးရင်ပေးမပေးရင်နေခမသဘောဆိုတော့သဘောခမသဘောခြုံခြုံမခြုံခြုံဆိုအဲ့ညလုံးနဲ့ကြည့်နေတာမနေနိုင်တော့ဦးစစ်သားအနာကပ်ပြီးတော့မှအဲ့ဒီကလေးပေါ်မှာသူ့ကိုအင်းကြီးခြုံပေးတာဦးပေးမယ်ပေါ့ဘာသက်ကမပြောဘူးရော့လန့်ချင်တယ်ရော့ဆခြုံပေးလိုက်တာဟွာဘာဖြစ်သွားလဲအင်းညာလန်ပြီးတော့မှအင်းကြီးအထက်မှာထည့်ထားတဲ့စစ်သားစာစစ်သားအတွက်ပေးထားတဲ့မုံတုတ်ဒီစာအိတ်ထက်နှစ်ဆလောက်ကြီးနဲ့ပတ်ကင်ဘူးကျသွားတယ်ဘလို့ဆိုပြီးတော့စစ်သားတွေစားဖို့ပေးထားတဲ့အာဟာရဘူးရှေ့တန်းမှာစစ်သားတွေစစ်တိုင်ရင်တန်းလန်းနေအဲ့ကောင်ရှိရင်၃ရက်လောက်ခင်ဗျာအသက်မသေးနိုင်ဘူးပစ္စည်းအစုံပါလေအထဲမှာအကန့်နေနေပရက်စစ်လောက်လှပြီးသား B အမဲပေါင်ကြောက်နေပါလေ C တကြားလုံးဘာအတွက်လဲဂလူးကိုစ်အတွက်ဒီအမဲသားပါအတွက်လေပရိုတိန်းအသားဓာတ်အတွက်မဲတို့อ่ะဂိမ်းခဲတွေပါလေဘာအတွက်လေကယ်လ်ဆီယမ်ထုံးဓာတ်အတွက်မဲတို့อ่ะအချင်းခဲဘာအတွက်လေဗိုက်တာမင်စီအတွက်မဲချောကလက်ဝေဖာယုံနဲ့လုပ်တယ်ဘာအတွက်လေကာဘိုဟိုက်ဒရိတ်အတွက်ဒါမျိုးတို့ကရေတံပူးလေးတွေတင်းတင်းလေးတွေကျွန်တော်တို့လေးမန်လေးညံပေါ်မှာဝေတဲ့ဟာလေးတွေ့တယ်မလားပမာပြမဆွေးရုံးအဲ့လိုမျိုးဝေတာတစည်းပဲရှိပါလေပြပါလေအဲကံဘောစချစ်ချစ်ဆရာလေးတွေခွက်လေးတွေနဲ့လေပါပြောတော့လည်းပြီးသွားဒါဒါမျိုးလေးတွေပေါ့ပါတယ်အကုန်အကုန်ပါတယ်လူတယောက်၃ရက်လောက်နေလို့ရတဲ့အာဟာရစစ်သားတွေကိုဝေးတာသူကစစ်သားအိတ်ထက်ထက်ထားတာမေ့နေတာခုကြမှာပြုတ်ကြမှာဒရိယာသွားတာသူကဘိုက်ဝါနေတယ်ကောင်ဟာငါဓာကြီးမေ့နေတာကြာပေါ့ပြုတ်ကြသွားတာကလေးလေးနဲ့ကံတော့ဆက်ပြီးဒီကလေးလေးကံဆက်လို့ရတာလေဟိုရှိကဂျပန်ကြီးဝင်နေတဲ့မုံလေသူရငါတောက်တက်တက်သူ present ပေးမယ်ဆိုပြီးမှဇက်ဆူ copy ခေါင်းကိုတန်းလိုက်ရိုက်တာကြည့်နေတဲ့မျိုးလုံးသဘောကျလို့ချက်ချင်းမယူဘူးငိုရင်းနဲ့ကြည့်နေတာကဘာလောကပေါ်မှာလူတွေမှာမေတ္တာတရားတွေအချင်းနာတရားတွေရှိတတ်သေးသလားဆိုတဲ့သဘောပဲ तू อ่ะ तू မထင်ခဲ့ဘူးလေကြည့်နေနောက်တစ်ခါမင်းတော့ပြရတယ်ယူလိုက်လေယူလိုက်ပေါ့ယူလေတဲ့မောလက်လေးနဲ့ဖက်လိုက်နှမ်းယူယူပြီးတော့ကျွန်တော်ကစားမြဲထင်းနေတာဂျပန်နိုင်ငံသားတွေရဲ့စိတ်နေစိတ်ဒါချမ်းသာဖို့ကျွန်တော်ပြောနေတာအမိုက်စားတွေပဲနော်ငိုရင်းနဲ့ကြည့်တာဘာတွေပါလဲပေါ့ B chocolate sweet chocolate whipper cheese တင်ငယ်တွေ B အသားကြောက်ကြီးကျင်းတန်းလည်းနဲ့ဖဏောင်လေးကြွာလာတယ်နော်ရှေ့ကတန်းစီနေတဲ့တငယ်ချင်းတွေဖန်ကြည့်တယ်ညလုံးကြောက်အကြိုက်ဆုံးပဲဗစအလေးအဟာရလေးနဲ့လူကြီးလိုဖတ်ဖို့ပေါ့တွားလေးအလေးအကျဲလေးနဲ့ကျင်းတန်းလည်းနဲ့တွေ့သွားတယ်နော်ဒီမြေညလုံးလေးကလေရှင်းလည်းမကြည့်တော့ဘူးနော်မြေကြီးကိုစိုက်ကြည့်တယ်လူကြီးနဲ့ငိုပြီကလေးခုနတည်းပုံပို့ပြီနောက်တစ်ခါဖနောင်ပြန်ပြောသူတန်ငယ်ချင်းတွေအကုန်လုံးဘေးဒုက္ခအနေနဲ့ကြောက်တော့သူမြင်ပြီလေရ
ชื่อถั่วฉะล่ะดิจีนะมุโนกันอีตันน่ะเนี่ยถ้าเกิดชื่อถั่วฉะล่ะล่ะหลุ๊กตุ๊กหลุ๊กตุ๊กเนี่ยญีรู้อเมียนบ่ฟูมาตั้วจีนตั้วจีนเนี่ยโกยินตันน่ะเนี่ยตะไอ้ลงเราชုံးมาฉะบีไม่มั่นเนี่ยงูบีเราเนี่ยเราไม่อยากอูมันตรุไม่คันเนาะงูงูบีเราบ่ผิดละงูเสียละละตัวลาเปียวมีเนี่ยสิงูบีแกชอบตาเนี่ยบ่ฉิบ่สั่นเนาะตรุอีอะไรดูเจนมาลุ้ดแต่กูยาเจนมาลุ้ดแต่กูกูชิวุญญูยี่อ่ะเจนเอาပြောเลยนี่ยกชินเนี่ยวินบ่ก้องเลยงารู้ยายเนี่ยบ่จ้องสังกะมานินป่าดิเบ้เนี่ยแลหลุกะโลอู้ซ้อเลยมาถ่ายตีนหลุตีนหลุนะหลุเฮ้กูเซนไว้ปูซูดิเลยกูเซนไว้ยกชินเมนดาเซนไว้เจนเอาแท้เมเลยมิ่มบ่กวนอภิดิอะกูเลยอะกูเจนยกชินน่ะแท้จินเลยเจนต้าขินเลยตูนเลยเบ้เนี่ยเบ้เนี่ยแลหลุโอ้คุยดิหาวเนี่ยมาถ่างาကျွန်တော်ပြာစော်ခါရတဲ့ကောင်တွေကိုစင်ဝိုင်းလို့အခုကလေးလေးကျန်တော်ပြီငူရင်းနဲ့ရှေ့ရောက်တော့ဂျပန်ကြီးကကုန်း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 မုတ်ဝင်နေတဲ့ဂျပန်ကြီးလူရိပ်မြင်တော့လှက်ကြည့်တာဘာလဲပေါ့ဘာလဲတဲ့မင်းဘာလဲပေါ့သူကဘာလို့ဒီရှေ့တက်လာလာလဲပေါ့ငိုပြီနေပြီပေါ့ပေါ့ပေါ့မယ်ဂျပန်ချက်ချင်းမယူဘူးအဖိုးကြီးကလည်းမင်းဆက်ပြီးထပ်ပြီးတယ်ဘာလဲတဲ့ပါလေဘဘကြီးတမ်းမုံနေတတ်တငယ်ချင်းတွေအကုန်လုံးဝေးပေးလိုက်တတ်တယောက်တည်းမစားချင်လို့ဂျပန်ကြီးတွေ့ကြသွားပြီနော်ဘယ်လိုယူလဲလှုပ်ပြီးလို့ရလှုပ်တာဂျပန်ကြီးရတယ်ကတော့တေးချာမဖောက်ဘူးသူ့နိုင်ငံသားကလေးလေးပြသူရင်ထဲမှာဆုပ်ကုန်ရပါလေငိုရင်းနဲ့ကောက်ချောင်းကောက်ချောင်းနဲ့နောက်ပြန်လာပြီးသူ့နေရာသူပြန်ရက်တော့ဒီတိုင်းဆက်ကုန်နေတယ်ဆက်သား3ယောက်ထပ်ပြန်လျှောက်လာပြီးမှဂျပန်နိုင်ငံသားစကားပြတယောက်ကိုလှမ်းခေါ်တယ်သမီးတို့မေးတယ်အဲ့ကလေးလေးကိုမေးပေးကျုပ်တနာလို့သူ့ကိုအင်ကြီးလဲပေးတယ်မုံလဲပေးတာဘာဖြစ်လို့သူ့ကိုအထူးစုပေးတာကိုသူ့တယောက်တည်းစားဖို့တတ်သက်ပေးတာကိုဘာလို့ရှိသွားအပ်တာလဲဒါပဲလူရင်းရကလေးလေးပြန်ပြောတာငါးခေါင်းတော့မရှိတယ်ဂျပန်ကြီးကိုပြန်ပြောတာစက်သားကမပြောဘူးဦးအဲ့စက်သားကြီးရဲ့ဘယ်ရစက်သားကြီးတွေလဲတအိတ်ဦးရဲ့တမသိဘူးကလေးဆိုရဲလို့ပြောတာပေါ့ဦးဟင်အဲ့စက်သားကြီးတွေကလင်းညံကြီးနေဘယ်ရစက်သားကြီးတွေလဲတောက်မှုပေးတဲ့ဦးကြီးရဲ့ဘယ်ရလာတာလဲငွေလိုက်တာတားတို့ဂျပန်နိုင်ငံကဘာလို့ငရင်လောက်တာလဲဦးငိုပြီစက်သားပါဂျပန်မပြည့်ကြပြီ။အိုး။ဒါတော့ဂျပန်နိုင်ငံဘာလို့ငရင်ကြီးရဲ့အကြီးလောက်တာလဲ။တပ်ဖြစ်ဖြစ်နဲ့မင်းမင်းနဲ့ပြောင်းနေပြီဦးကြီးရေဆိုငိုပြီ။အဲ့စစ်သားကြီးကိုပြောလိုက်တယ်။မင်းလေးသမားသွားတယ်။အိုးအဲ့စစ်သားကြီးကိုပြောလိုက်။တပ်တည်ကြီးနေဖိုင်ဆန်နေတာနှစ်ရက်သုံးရက်ရှိနေလို့တပ်တယောက်တည်းမစားချင်းလို့တမ်းမုံတွေဝေပေးတယ်လို့အဲ့စစ်သားကြီးကိုပြောပြလိုက်ဦး။တပ်တည်ကြီးနေဖိုင်ဆန်နေကြလို့တပ်တယောက်တည်းမစားချင်းလို့ပြောလိုက်အင်းလည်းပြောလေပြောဟိုဆက်သား3ယောက်ကျွန်တော်မိုက်တယ်တောက်ခောက်တယ်ကလေးကသူ့ကိုဆူတယ်ထင်လို့ဟိုကောင်ကြီးကရင်ထဲမှာနာပြီးတော့တောက်ခောက်တာကလေးကိုဆူလာမဟုတ်ဘူးဒီလာဝေတဲ့ကောင်ကြီးကလက်ဖြောက်ပြီးတယ်မြန်နေတော့လို့လားတော်တော်စိတ်ကြောက်သွားတာဗီကစသားတွေဒီကလေးကိုလင်းစားသွားတာမိုက်အတိတ်ပဲရပါလေတိုက်ဥသူတိုက်ဥသားတွေအတိတ်တွေကဘာဖြစ်မလဲမင်းတို့ကလေးတွေအစားငါလေးစားပြီလူကြီးတွေထားလိုက်ဈေးဆိုင်ကမိမတွေထားလိုက်ယမန်တွေကဈေးများအတိုင်းထားလိုက်လူကြီးတွေတာအတိတ်တရားရှိတယ်နှလုံးမဲတတိုင်ပဲနှုတ်စီဘူးတပူတယ်ပဲပတ်စံတွေပါလေမဝယ်ဘူးလူကြီးတွေထားလိုက်မိခုကလေးလေးသုံးနှစ်တော့ရှိတယ်ကောင်လေးမင်းတို့ဂျပန်နိုင်ငံကပတ်စံချမ်းသာတဲ့တစ်သိနိုင်ငံခုကြည့်စမ်းကလေးလေးတွေကအစားကိုယ့်ကိုပေးတဲ့မုံတော်မှာတတိုင်းပြည်လုံးဘေးဒုက္ခရောက်တဲ့အချိန်မှာငါတယောက်တည်းမစားဘူးဆိုပြီးတော့ကိုရှစ်သွားအပ်တာမင်းတို့ကလေးလေးတွေရဲ့စိတ်ကအစားအဲ့လို mindset တွေကိုကိုကြီးပြောတဲ့ mindset တွေမင်းတို့တိုင်းသူပြည်သားတွေရဲ့နှလုံးသားတွေဟာအဲ့လိုမြင့်မြတ်ပြီးဖွံ့ဖြိုးချမ်းသာနေအောင်မင်းတို့ဂျပန်နိုင်ငံအစိုးရနဲ့မင်းတို့ပညာရေးဌာနနဲ့မင်းတို့မိဒီဖာတွေကမင်းတို့မျိုးဆက်မင်းတို့လူငယ်တွေကိုမင်းတို့ဘယ်လိုလုပ်မွေးထားတာလဲဆိုတာငါတို့အံ့ဩလို့အဲ့လိုကကွာပါဒုနေဆိုတာဖွက်စားတာကျွန်တော်တို့ကအိုးကျွန်တော်ကြည့်တယ်ဒိုက်ဥသူဒိုက်ဥသားများကျွန်တော်ပြောမယ်ဘာချမ်းသာတာလဲအဲ့ဒါကြတော့စိတ်ပိုင်းဆိုင်ရာချမ်းသာတာပေါ့ဖို့အလွန်အမတန်အဟောစရာကောင်းပါလေ
ကိုကိုကြီးကဘာပတ်နေတာကျွန်တော်အချင်းလိုက်ကွာကျော်သွားပြီဗျာဒီလူကြီးစကားရရတော့မှာဆက်ကျော်သွားပြီဗျာကျွန်တော်လည်းပြောရင်းပြောနေအာနာတာဗျာကဲကိုကိုကြီးကိုကျွန်တော်တိုက်တယ်ပြောမယ်သူအင်္ဂလန်နိုင်ငံမှာကားမှတ်တိုင်မှာကျော်တက်တယ်လို့ရှိလာတယ်တတိလို့လန်ဒန်မြို့မှာဘယ်လိုကျော်တက်လဲမောင်သားချိုရပ်ပတ်တိုင်ရောက်လာပြီ3နာရီတို့ကားဆောင်ဒါမျိုးနောက်ကကိုကိုကြီးရောက်လာတယ်3နာရီနဲ့2မိနစ်နောက်ကချီဦးညို3နာရီနဲ့7မိနစ်စီဝိုင်းတုံးလိုက်ဝဲနောက်ကတမီးတို့သားတို့ပြောပြရသည်ညီလေးတို့ညီမလေးတို့ညီတို့ကပြောမယ်နော်လန်ဒန်တမျိုးလုံးပြောနေတာအင်္ဂလန်တနေငံလုံးပြောနေတာစင်ကာပူတနေငံလုံးပြောနေတာကဲစင်ကာပူစင်မေးစီဟုတ်ကဲမှတ်တိုင်မှာရဲလည်းမရှိဘူးစစ်သားလည်းမရှိဘူးရဝတ်တာလည်းမရှိဘူးဘာကြောင့်အဲ့လိုရက်တာလဲနိုင်ငံသားတိုင်းရဲ့စိတ်မှာလူဆိုတာအဲ့လိုစီးရတယ်တရားမှတ်တာဆိုတာလေကိုကိုကြီးဒီတုံးလိုက်အတီရောက်တော့ကြောင့်မော်ကားကြီးကြောက်လာပြီသူကအရင်တက်မောင်သားချိုးက3နိုင်ငံမနေမှာဖြစ်တော့သူ့အလိုလျောက်သူ့သူတက်အဲ့ဒါခင်ဗျာကျွန်တော်ပြောနေတာတယောက်တည်းမဟုတ်ဘူးတနိုင်ငံလုံးကလူတွေဟာအခုလို့ကျွန်တော်ဖြေပေးဦးကဲလူတွေအကုန်လုံးဘာလို့လို့ဖြစ်နေတာလဲကဲကျွန်တော်ရတာလားရမထင်ပါအကုန်လုံးကျွန်တော်တို့ကမင်းမမင်းမနဲ့မိုးလင်းရရောက်မကလို့မနဲ့လေးနိုင်ရရောက်ရောက်မောင်သားချိုးကညနေစောင်းမှရောက်လာတာကားချိုးလာပြီးမင်းစောက်တော့လည်းမင်းခံရတာငါလူတက်ပြီးတော့ကျွန်တော်ကဟာဟဲဝေထိုင်ချခက်တည်ရယ်ကျွန်တော်တို့ကိုခုနပြောတော့ဒိုက်ဥသူဒိုက်ဥသားလေးတွေညနေနေနေပြတ်သွားတယ်အခုကျွန်တော်ပြောလက်ခံပြီလားကျွန်တော်တို့ဘာနဲ့တူနေလဲကိုတရိတ်ဆန်တွေကဲ့သို့မင်းနှင်းရင်မင်းခံမင်းအားနှင်းရင်မင်းခံလှင်တဲ့ကောင်အားကြီးတဲ့ကောင်တွတ်တဲ့ကောင်ကနေရာယူတယ်ကပဲ sorry ပဲနားမလည်ဘူးရန်ကုန်မြို့မှာကျွန်တော်ဒီတိုင်းပဲမဟုတ်ဘူးလားဘသူကတန်းစီတက်နေတက်နေလို့လေအဲ့လိုလို့တော့ကောင်းလေတောက်ရွေးဖြစ်မှာပေါ့။သွားရက်တက်စီနေကောင်းလေငပေါ်ကြီးလာမင်းဘာလို့ရက်နေတာဖြစ်မှာပေါ့။ကျွန်တော်တို့လူဖွဲ့စည်းဟာတမျိုးသားလုံးကျွန်တော်တို့အကုန်လုံးဖျုပ်ဖျဲဖြစ်နေအောင်လက်ခံလာခဲ့။လုံးလို့မရဘူး။ဂျပန်နိုင်ငံလေစိတ်တွေဝင်တော့ကျွန်တော်ပြောလိုက်မယ်နော်။ကိုကိုကြီးကျွန်တော်ဂျပန်ဖိတ်ထားလို့သွားအောင်မယ်ကျွန်တော်ဟောပြောပေးတယ်။အဲကိုရက်နေမတ်လာကိုရက်နေကျွန်တော်ဂျပန်မှာရောက်နေပြီနော်။နှစ်ယောက်ထဲဟောမှာကျွန်တော်နဲ့နေဝင်းမြင်းနဲ့တိုးချိုမှာဟောမှာကျွန်တော်တို့ဟာကျွန်တော်ဖိတ်ထားတယ်လေစိတ်တွေဝင်တော့အဲ့ဒီနဲ့အာဝင်သွားတာခွေးတွေစောင့်နေခုနားလောက်ပါလင်းငါးကောင်ဟိုထိုးတာနော်အေးကိုကြီးဟိုထိုးနေတာဖုံဖုံခွေးတွေကအနှက်ရတယ်နော်တိုင်ဥစားတွေပြောပြရသေးအနှက်ရတယ်နော်မန့်ဖီတယ်အဲ့လူစီမှာခွာလိုက်ရက်နေတာရဲကလမ်းခေါ်ပြီဖွင့်အိတ်ကိုမောင်သားချိုတော်တာမသိဘူးကြည်တန်းကျွန်တော်ကဘိန်းတွေပါလေရှာနေတင်တာဘိန်းတို့ပါလို့အနှံ့ရတယ်ထင်တာဘိန်းတို့ဘုံတို့ခွေးတွေကဘောက်အနှံ့ရလည်းသိတာကိုတို့ဂျပန်ခွေးတွေကိုတို့လဲကျွန်တော်လဲပေးလိုက်တော့မျိုးစီပါတာကိုအနှံ့ရတယ်ချက်သားဟင်းချက်ထိုင်းထားပါတော့ဗဆလာနဲ့ဝတ်နေရိုးကြော်လိုက်ထားပါတော့အနှံ့ထွက်လို့အဲ့ဒီအိတ်ထဲမှာဘာပါလာလဲထင်လေနှမ်းစီချက်လာတာ450သိကျွန်တော်ပြောရင်းနဲ့ပြည့်ဝဲတယ်ကျွန်တော်ဒီခွေးတွေအဲ့အနှံ့ရနေတယ်ကဲအထုလက်ကျင်ထားတာမြေဘဲဆံပဲမလားနဲ့ပြန်ဆက်လို့ရတဲ့ဟာဆိုရင်တော့တရက်စီမြေဘဲစီဗန်ဒါစီချယ်ရီစီရှောက်စီတရက်စီပြန်ဆက်လို့ရတာမျိုးစီပါလို့ရတော့ကိုအဲ့ခွေးတွေတည်ပြီးသားလို့ကိုဂျပန်လေစိတ်ကိုမကြော်သေးအောင်ကြော်စက်တော့ကိုဇက်ပြန်ချလိုက်မှာကျွန်တော်ကြီးကျွန်တော်တော့ပြောနေတာဂျပန်လေစိတ်ကိုဘာလို့ကြော်လို့ရမှာမသိနဲ့ယူသွားမယ်ခွေးတွေရက်တည်ပြီးသားသိပြီဒီလေညီမလေးကြီးကျွန်တော်ပြောပြရင်ရင်ဖွင့်ပြရကျွန်တော်မေးတယ်ဘာဖြစ်လို့တိန်းတာလဲခင်ဗျားတို့တိုင်းတစ်ပါးကရောက်လာတဲ့မျိုးစီးတန်းနေပါလာပြီးတော့ဂျပန်မြေပေါ်မှာနှမ်းပင်ပေါက်တရက်ပင်ပါလာပြီးတရက်ပင်ပေါက်မြေပဲပင်ပါလာပြီးတော့မြေပဲပင်ပေါက်ဂျုံပင်ပါလာပြီးတော့ဂျုံစီးပါလာပြီးဂျုံပင်ပေါက်မန္တလေးပင်ပါလာပြီးတော့မန္တလေးပင်ပေါက်အဲ့ဒီကအပွင့်တွေပွင့်အသီးတွေသီးတစ်ခါပြန်ထပ်ပေါက်တစ်ခါပြန်ရောနောက်နှစ်ပေါင်း50တရာလောက်ကြာတဲ့အခါကျတော့ဂျပန်မြေပေါ်မှာကိုမြေကိုရထက်တဲ့အပင်မဟုတ်ဘဲနဲ့တိုင်းတစ်ပါးကဝင်ရောက်လာတဲ့အပင်တွေနဲ့အရှုပ်ရှုပ်ထွေးထွေးဖြစ်ပြီးတော့မှဂျပန်မြေကဂျပန်သီးနှံတွေမတတ်မပြတ်ဖြစ်မှကြောက်လို့ထိမ့်သိမ့်နေတာကျွန်တော်တွေ့ကြသွားပြီလေစီကန်ကြည့်လိုက်တာအတိတရားချမ်းသာလိုက်တာမင်းတို့ပတ်စံနေချမ်းသာတာမဟုတ်ဘူးဘာမှချမ်းသာတာလဲ mindset အတွေးခေါ်မှာချမ်းသာနေတာမဝင်လာပါနဲ့ခဏစမ်းစီပြန်သွားကြည့်ဂျပန်မြေပေါ်မှာဂျပန်အပင်တွေပေါက်တာကောင်းပါလေသူများအပင်တွေရောပြီးတော့ကြာတော့သူတို့မျိုးတွေရောရင်းနဲ့အပင်တွေအသီးတွေအစားရကာလာလေးပဲချိန်ပြအနှံ့ချိန်ဖြစ်မှကြောက်လို့ဘာချမ်းသာတာလဲကဲညီလို့ပြောသမအောင်
အတိတရားတွေချမ်းသာလိုက်တာအဲ့ဒီကြမှာကျွန်တော်တွေးမိတာအိုးတိုက်ပြည်တစ်ခုချမ်းသာတယ်ဆိုတာနှစ်မျိုးတလုံးလိုတာတိနိုင်ငံသားများပညာကောင်းကောင်းတက်ပြီးတော့လုပ်ငန်းကိန်းကန်းကောင်းကောင်းတွေနဲ့ငွေချေးလဲချမ်းသာဖို့လိုတယ်ကျွန်တော်တို့ကနှစ်တိုင်းလူပြည်သားတွေရဲ့စိတ်နေစိတ်ထားတွေအားလုံးကလေခုနကျွန်တော်ပြောခဲ့တယ်လို့အကုန်လုံးစမတ်ချနေရတယ်တိုင်းပြည်ဘေးဒုက္ခရောက်နေတဲ့အရင်တိုင်းရောက်နေအကိုကြီးပြန်လို့ပါလေရောတားလေးအတွက်ဆက်မစားခြင်းဘူးတန်းစီမြကာကြီးလာပြီတယောက်ချင်းတယောက်ပြီးတယောက်နှမ်းစီရဲ့ယူလာနဲ့ကွာတို့နိုင်ငံနဲ့ကြည်စမ်းဘာတွေချမ်းသာနေတာလဲခံစားချက်တွေရောအကျွေးခေါ်တွေရောကြီးနေတာကိုသားချိုးတဲ့စိတ်မဆိုးနေတဲ့ကျွန်တော်မိတ်ဆွေကနေတာဒဲကြီးရခင်ဗျားတို့တိုင်းပြည်ကနှစ်ခုသလုံးဆင်းနေတာဒါတိတ်ခက်တယ်လို့ရတာခင်ဗျားတို့ပြည်သူသားတွေအားလုံးအကျွေးခေါ်မပြောင်းဖင်းနေခင်ဗျားတို့နိုင်ငံမချမ်းသာဘူးခင်ဗျားတို့တိုင်းပြည်ကိုကျွန်တော်တို့ကနေတာနိုင်ငံကဒေါ်လာတွေလာပြီးပုံပေးရင်ကျွန်တော်တို့နိုင်ငံချမ်းသာမထင်လားကျွန်တော်ကောင်းခါခဲ့ရတယ်တကယ်ဖြစ်ကျွန်တော်ပြောနေတာခင်ဗျားတို့လူမျိုးရဲ့စိတ်နေစိတ်ထားနေမရပါဘူးခင်ဗျားတို့တအားရိုင်းနေတာတအားမှတ်တယ်ကိုကြည့်ကျွန်တော်သိနေပြီတအားသိဆန်နေလို့ပဲတအားရိုင်းဆိုင်ဘာတို့မျက်နှာမှာမထောက်ဘူးဗျာလူရဲ့တက်ပြီးချခင်ဗျားတို့တယောက်ကိုတယောက်ဘာတို့မှမညာတဲ့လူတွေပဲဗျာကျွန်တော်အံ့ဩတယ်တယောက်နဲ့တယောက်ဘာတို့မှမညာဘူးတော့ခင်ဗျာတို့အဲ့ဒါသူအဲ့တော့ပြောတာအကိုတို့တမျိုးမထင်နဲ့နော်ကိုတို့လက်ချီအောင်ဒါကြောင့်ယနေ့ညကျွန်တော်ခေါင်းစဉ်လေးပြေးခဲ့ပါတယ်စီးရဲချင်းလုပ်ခင်းအောင်အဲ့တော့တိလို့ဘုကျုံဆန်တို့ကတရှင်းလို့ဆိုခဲ့တာပါဘုကျုံဆန်မတိခင်အဲ့တရှင်းပေါ်တာပါဘုကျုံတိလာ1948ဒီတရှင်းပေါ်တာဘယ်တော့မှပေါ်တာလဲ1939ဘာတရှင်းလဲနဂနီစာအုပ်တိုက်ညီတို့တိနော်ရန်ကုန်မြို့မှာစာအုပ်တိုက်ထောင်နေမှလားဘာစာအုပ်တိုက်ကြီးလဲနဂနီစာအုပ်တိုက်ဘာရုပ်ကလေးနဲ့လဲနဂနီရုပ်ကလေးနဲ့ဘယ်နှစ်ကလဲ1939ဘုကျုံမတိခင်ဆယ်နှစ်ဘာဖြစ်လို့အဲ့စာအုပ်တိုက်ထောင်တာလဲတရှင်းနေရာတိုင်းပဲတိုင်းပြည်ချမ်းသာခြင်းလို့လမ်းပြခြင်းလို့ဘာနဲ့လမ်းပြမှာလဲစောက်တိနဲ့ဘယ်ရစောက်တိနဲ့လဲနဂနီစောက်တိုက်ကထုတ်တဲ့စောက်လေးတွေဖတ်ရော့ငါရေးတာအောင်ဆန်းရေးတာဒါလေးဖတ်လိုက်ကောင်းစီရပါလေဘာမှ challenge သမစိတ်ခေါ်ဖို့နိုင်ငံရေးတည်တော့ဒါလေးဖတ်လိုက်ပုံဆန်းအဲဒါမှမဟုတ်လားလားရော့ဒါငါရေးတာဘာလို့လဲတခင်ပါဟေးစောက်နာမည်ပါလေဒနရှင်လောကအရင်ရှင်နေကြောင်းကြီးဖတ်ဒါလေးဖတ်လိုက်အဲလူတွေကိုအဲ့လိုအတွေးခေါ်တွေကြွယ်ဝလာအောင်လို့စောက်တင်ရဲ့ပြင်မရမယ်ဆိုပြီးတော့မှဗစောက်တိုက်ထောင်တာလေနဂနီစောက်တိုက်ပေါ်ဆန်းပါလေဟိုကကျန်တဲ့လူပြောမနေတော့ကျွန်တော်သိတယ်ရှေလို့ကြာလို့နဂါယုတ်ကလေးနဲ့အဲ့ဒါကိုတချင်းလို့ဆိုတယ်စင်ရဲချင်းလုကင်းအောင်လမ်းပြဆောင်ပါမီဘာနဲ့လမ်းပြပါလဲစောက်တင်နဲ့မိုက်တယ်နော်ယန္တနာခုနှစ်တွေတကယ်ပြင်စုံကြီးတို့မျိုးသားတိုင်းကြီးမွဲတဲ့လူလူတဲ့နိုင်ကြီးကျောင်းဆောက်ခါဖရာပါတီဘိုးဘအောင်နဲ့ရှင်းစကောနာတို့မာရီကိဆိုင်ပြီတိတ်တိတ်ပဲရှိတာလေကျန်းကျန်းမာမာချမ်းချမ်းသာသာဘေးရန်ကာစီမီလူမွေးတွေကမနေခင်မီတတိဖြစ်တော်မီတို့နဂနီတိတ်ကြီးတကိုးနဲ့နဂနီစောက်တိုက်ကစောက်တည်းတကိုးနဲ့ပေါ့နော်တမီးတို့နော်တို့နဂနီတိတ်ကြီးတကိုးနဲ့ဆင်းရဲသားတို့မညှိုးပြီးဘာဆင်းရတာလဲငွေကြေးရောအတွေးခေါ်ခန်းစားချက်တွေရောအဲစာတင်နဲ့ပြင်မယ်တို့နဂနီတိတ်ကြီးတကိုးနဲ့ဆင်းရဲသားတို့မညှိုးပြီးအကျိုးထူးပေးတော့ညီတဲ့ခင်ဗျခစ်တစ်ထူတော်မီအေဂျင်ပါရစီနဂနီတကိုးနဲ့အမျိုးကုန်တက်စီမီဂျပန်နေကုန်တက်တယ်လို့ပြန်ပြီးပြင်မယ်ဒီစောက်လေးဖတ်ဗမာတွေစိတ်ပြောင်းသွားမယ်မိုက်တယ်ကွာဗမာတွေကတော့ဗမာတွေစိတ်ကိုပြန်ပြောင်းပြီမယ်တဲ့အမျိုးသားတွေတကိုးပြန်တက်လာအောင်လို့တိတ်အတိတ်ပဲရှိတာပါပဲအင်းအချိန်နဲ့နည်းနည်းလင့်သွားတယ်ကျွန်တော်ခေါင်းစဉ်လေးကဆင်းရဲလုပ်ခင်းအောင်ကျွန်တော်ပြောခဲ့တာအချိန်တိုတိုလေးပဲလိပ်ပတ်လည်မယ်ထင်ပါတယ်ကျွန်တော်နိုင်ငံဒီနှစ်မျိုးတလုံးဆင်းရဲသွားခဲ့ပါပြီပညာရေးကိုကျွန်တော်တို့မမြင့်တင်ခဲ့သောကြောင့်ကျွန်တော်ငွေကြေးကြေးတားဆင်းရဲသွားခဲ့တယ်နောက်ဆုံးနိုင်ငံဖြစ်သွားခဲ့တယ်စာကောင်းပေကောင်းတွေနဲ့ပညာရေးကောင်းကောင်းတွေဆရာဆရာမကောင်းကောင်းမိဘကောင်းကောင်းတွေဝိုင်းညက်ပြီးတော့ကျွန်တော်တို့မျိုးဆက်မျိုးမပြင်ခဲ့သောကြောင့်ကျွန်တော်တို့စိတ်နေစိတ်ထားများအားလုံးကလည်းအကုန်လုံးဆိုးရွားသွားကြတယ်အလူရက်ဒီတိရစ္ဆာန်ဒီကဲတို့လူရက်တက်တက်ကြနော်အတောတောင်မဆာနာဖြစ်ကုန်ကြတယ်ဒါလေးကိုကျွန်တော်ကပြန်လဲပြုပြင်စေခြင်းသောကြောင့်စေတနာတရားရှိထားပြီးတော့ဒီကောင်းစဉ်ပေးပါတယ်ဒါယုတိဒါယုတိများအားလုံးအနာဂတ်မှာကိုကိုကြီးပြောသလို2015သမ္မတထက်ရုံးမှာကျွန်တော်တို့ကရှေ့ကိုဆက်သွားကြအောင်မှာကျွန်တော်တို့ကိုကဘာကြီးကနှာခေါင်းမရှုပ်အောင်ခုတော့မျက်နှာငယ်လေးရတာ passport တွေ့တာနဲ့ရေးမဖတ်တော့တာလေဟင်ကိုကိုကြီးတိဘတ်နိုင်ငံကြီးမှာဗမာနိုင်ငံသားကိုတွေ့တာနဲ့လက်ထက်မှာကြိုက်ထားတဲ့ကပ်ပြားကိုတွေ့တာနဲ့အနီရောင်တွေ့ပြီးရောတန်းသိတယ်နော်သရောင်းသားနိုင်ငံလာတဲ့ကောင်လေးသူရိုက်တယ်ဗမာတွေရေးမလှမ်းတော့တာပဲဗျာကျန်တဲ့ကောင်ဝေးမလေးရှားရေးသွားစင်ကာပူရေးသွားမင်းတို့နောက်ဆုံးနေမင်းတို့နေနောက်ဆုံးနေမင်းတို့ကြိုက်ထားတဲ့ကပ်ပြားကအနီရောင်အနီရောင်ဆိုတာဗေနိုင်ငံကလို့တည်ပြီးသားကျွန်တော်တို့နေထားတာနော်မင်းတို့လူမျိုးတွေအောက်တန်းစားတွေကျွန်တော်တွန်းထားကြောင်းရေးဘက်ကိုတွန်းထားတယ်ကဲမင်းတို့နဆောင်တက်တယ်အာငါတို့တကိုးတွေညှိုးလိုက်တာကွာကျွန်တော်တို့နိုင်ငံသားတွေကိုကဘာကတိတ်မိုက်တဲ့လူမျိုးလို့ဆိုပြီးတကိုးပြန်တက်အောင်လို့အကိုတို့ပြန်ပြီးဆင်းရဲကြီးကလွတ်ကောင်းအောင်ကျွန်တော်တို့
ကျွန်တော်တို့မျိုးဆက်တွေကိုကောင်းကောင်းပညာပေးပြီးတော့စိတ်နဲ့စိတ်ထားတွေအားလုံးကိုလည်းစာနဲ့ပေးနဲ့မိနဲ့ဖားနဲ့ဆရာနဲ့ဝိုင်းဝန်းညှက်ကွပြီးတော့မှလုတ်ကင်းအောင်ဆောင်ရွက်နိုင်ကြပါစေလို့ဆုတောင်းရင်းနဲ့ဒီကုန်းချုပ်ပြပါစေ။ဟုတ်ကဲ့ပါပါ